Ya decía Pedro Valencia, exactamente. Solo me subió uno. รู้จักวะดิสสกรีนแชร์อูจะลงตะข้าไปตัวมันเสียรู้เลยจะอุมาเสียสกรีนแชร์เปล่าจริงเนี่ยใจสกรีนแชร์อูใจเปล่าไม่ใช่รู้ขนาดนั้นสอบเราได้ใช่ไหมพี่เราว่าซิสโก้มีเกมมาแต่อะไรบ้างที่ขนาดนี้เสียฮัลโหลโอเคจ้ะตรงนี้ก่อนเนาะคุณเสียรู้เปล่าเนี่ยนะฮะว่าไลฟ์โปรแกรมมีตัวเป็นเนี่ยคุณน่าจะดูดี Gordon Panay or Cindy. Siapa Lagu ni? Eh, lo mio siapa ni? Aduh, kerana nak swab itu ama. Ku siapa pihak meh hari ada ku biru ku. Topi dia tu mama hok ni no. Dia jauh. UBS berpoin lah. Kenal no dia. UBS berpoin lah. Ya ya, aduh berdua lah. Okay okay. Ya dia. Mau live tu lah. Time time berdua meh. Live chat lo yang mana? Live aku biru mah. Aduh biru mah terlalu mah. Jangan aku berakorin lo. Okay, dia dia selalu siapa pun sendiri. Okay. Dia hobi. Dia dia selalu siapa tempat panu, no? Okay. Hobi tempat panu ya aja. Okay. Mungkin nanti siapa hobi skin sharing itu ya lah. Cek cek cium. Nanti kan. Same two piang lain, no? Same two piang lain. OBS berapa nama? Same two piang lain. Ya bi, ya bi. Space skin sharing itu ya lah. OBS berapa nama? ไหนเสียเซนตูเปล่าไหนไหมยาบิเสียโอเคเราเปลี่ยนซาลุยาบิเสียอุดีสควีนเชนออตุยาล่ะตุยาเสียโอเคตุยาเนาะเนาะเอ็นเอาอย่างวันนั้นจะได้หมดเป็นอะไรเออมีสรุปยังกูเสียอยู่กับด้วยยันเอามาเปล่าดีมาเปล่าเลยเปล่าเลยเสียเปล่าเลยเปล่าเนาะโอเคโอเคเดียร์เดียร์สรุปชิ้นละ3 มิลลิยันเรดี้โอเคเรดี้เปลี่ยนสามมิลเนาะอ่ะดูไลฟ์เจ็ดตัวไอ้ตัวจะเอาอารมณ์ต่อมาไหมฮัลโหลเสียซาลุยาเสียชาบีชาบิโซโอเคซาเกเรียฮัลเสียทุกสามมิลอาฮอบิโอเสียดีดีไซเบอร์ออฟเนี่ยปัตตาบีโรเสียคุณน่าเชื่อใจกันเลยอะไรเสียบ้างเนาะอ่ะเราไลฟ์เลยเปลี่ยนตัวอะไรสุดรอดีเซอร์ติฟิเคชันจังขนาดอาซาลีจะมาบริการเปลี่ยนโลกไปบ้างจ้ะโอเคสำหรับคู่ดีซิสโก้ว่าดาฟีฟอร์2024-2024มาดาเซอร์ติฟิเคชันทรานโกลงว่าพยองชาตัวเลยคู่ดีมาดูเช่นเสียดีมอนิเตอร์ดูชิมเลสโก้เช่นเนาะดาโซเชียลเด็ดเลเวลเนาะโซเชียลเด็ดเลเวลมาอันนี้เราสรุปชิ้นสำหรับคู่สตองโกลชิคู่ดีมาดูเช่นเนาะดาตองคู่เป็นชิ้นเล็กๆตัวเลยอะไรนั่นมีชิ้นเล็กๆตัวเราเสียดาเวิร์กแคมป์โหลดเองอาจารย์เลสสรุปชิ้นคู่ที่นี่ไลฟ์วิวพิยามิสันเนมติเช่เซอร์ติฟิเคชันน่ากูไลฟ์เดสุดยอดค่ะเนาะส่วนนั้นเนี่ยเชื่อเราไม่กลัวมาแต่คุณที่มาดูด้วยเช่นต้องไปเจออย่างเช่นตอนนี้แต่เราไม่เอาเราดับฟาวเดชันอย่างซีซีเอ็นเอวันเดียร์จ่ายเนาะแต่กูเชื่อไปว่าจะน่าดีเอนทรีเลเวลก็บาร์ดูเท่าได้เนาะส่วนเอนทรีเลเวลก็อย่างส่วนไอซีดีเอ็นเอวันทูปองมาซีซีเอ็นเอพิจารณาดิประเด็นดีเอนทรีเลเวลคุณรู้จักดีเอนทรีก็ได้แต่ติดคุณเนี่ยตัวเท่าได้เนาะเอนทรีเลเวลจะต้องการดีเอาวันดีเอาวันดีคุณที่อยู่ในมาดูด้วยเช่นดีเอาวันมันคุณอินเคสพิพิจารณาได้จะเช็คดีเต้อาจารย์จะอะไรไม่รู้อาจารย์ไม่รู้เลยเปล่าเลยอะไรเรื่องวันสกุลเลยเปล่าเลยจากที่ entry level ก็จะเราถ้ามีมาในงานมาเราติดเกี่ยวกับสามรูปแบบที่มุ่งแต่ไม่ได้รู้ว่าเด็กจาก CCTS ก็ Cisco Certified Technician ใช่ป่ะจากที่อาจารย์เนี่ยได้ได้เจอในที่สุดเช่นที่ได้เรียนรู้เช่นเราตอนเด็กจริงๆเลยเนาะผู้เสียประโยชน์จะน่าเราที่ CCTS นี่ก็เนาะสุดสุดที่เด็กบอก so any มาเสียประโยชน์จะน่า any มา CCTS นี่เราได้ไม่ได้เลยที่ any เรามาคุณอาจจะได้ topic เปล่าตัวเราเสียประโยชน์ไอ้ topic เดียวที่ any เรามาเอาคุณล่าสุด
ဆိုတော့အနည်းဆုံးပြောရမယ်ဆိုအကုန်လုံးမဟုတ်ဆိုတော့မှဒါ၅ဘုံပုံ၃ဘုံတော့ဒီထဲမှာအဲဒီ CCN နေထဲမှာအခုရှိဆိုတော့ဒါကတော့ DEV နဲ့ associated ဒါကိုယ်တွေအတွက်အစ်စ်ပေါ့နော်အဓိကကျတော့ဒီ DEV နဲ့ကကျတော့ဒီ API တို့ programming part ကိုသူအသားပေးထားတယ်အာဒီ CCN လေးကကျတော့သူက networking engineering part ကိုအသားပေးထားတယ်နော်ဆိုတော့ဆရာထပ်ပြောချင်တာဒါ Cyber Ops ပေါ့ Cyber Ops ကအခုဒီ2020မှာ very popular ဖြစ်လာမယ် topic တစ်ခုဖြစ်တယ်ဆိုတော့ Cyber Ops ကိုလည်းတော်တော်များ university တွေ college တွေတော်တော်များလည်းဒီ Cyber Ops အကြောင်းတော်တော်များဒါအကြံပေးလာတယ်မဟုတ်နော်အခုကာလမှာလေ့လာမယ်ဆိုအကောင်းဆုံးအချိန်ပဲ။ဘာကြောင့်လဲဆိုတော့ Cisco ကဒီ Cyber Ops အတွက်ဒါ discount တွေပေးတာ discount coupon တွေတချို့တွေဆိုရချတယ်ပေါ့နော်။ဆရာသီးတော်တော်များဆိုလို့ရှိရင်ဒါဆောင်ဝဲဖြူဖို့တဲ့ discount coupon ကို Cisco ကနေပြီး offer လုပ်ပေးကြတယ်။ဆိုတော့ဘလို့ရလဲဆိုတော့ဆရာလည်းအတိအကျပြောလို့မရဘူး။ဆိုတော့အခုအဲ Cyber Ops ကိုဘာလွတ်လပ်တင်လဲဆိုတော့နည်းနည်းလေးဆရာ tips တွေပြောပြချင်တယ်နော်။ဆိုတော့ဒီသူ့ရဲ့ဒီဖြည့်ရမယ့်ဒီ certification ကဒီ code ပေါ့နော် 210250 210255နော်ဆိုတော့ဒါ for example သူ့ဒီအခြေအနေမျိုးမှာဖြည့်မယ်ဟဲ့ဆိုလို့ရှိရင်ဒီနှစ်ပါတာဖြည့်ရမယ်ဆိုတော့ဒီထဲမှာ vary ပါလဲဆိုတော့ဒီနည်းလေးဆက်ရှင်းပြတယ်ဆိုတော့တော်တော်လေးကောင်းပါတယ်ကျွန်တော်ကိုယ်တိုင်ဟောတာအကျင့်ပေးတယ်ဒီဗာလဲတစ်ချက်တော့ကြည့်ကြည့်လိုက်ပါဆရာပြပြရမယ် okay ဒါအခုမှ basic လေ့လာမယ်တော့ပေါ့အခုလက်ရှိရှိအန်ဘီလိုပါရပြည့်တဲ့လူတော့ဒီ Cyber Ops ကလေ့လာတင်တဲ့ဒါလေ့လာလို့ကောင်းတဲ့ဆက်ချက်တခုလို့ဆရာအာမတ်ခင်ဆိုတော့အားကြောင့်လည်းဟဲ့ဆိုလို့ရှိရင်ဒီမှာသူ့ရဲ့ဒီ topic လေးတွေကအရင်ကတော့ solid ဖြစ်တယ်ပေါ့နော်အခုဆိုလို့ရှိရင်ဒါ 1.0 ဒါ networking concept networking concept ကဒါအခုအခြေခံတော့ပြလို့ရှိရင် advanced တွေရောပါဒါတော်တော်များလေ့လာခဲ့တာပေါ့နော်ဆိုတော့ပြလို့ရှိရင်သူတို့က device တွေအကြောင်းလည်းအဓိကဒါပဲပြောထားတယ်ဆိုတော့ဆရာသိတဲ့ device ဆိုလို့ရှိရင် firewall ဆို firewall ပြီးပါတော့firewall နဲ့အသွင်တူတဲ့အခြား device တွေ for example IPS ပြီး IDS အခုလို့ရှိရင် AMP AMP ဆိုတာ advanced malware protection အဲ့ဒါတွေကကြတော့ဒီအပြင်မှာတွေ့ရတဲ့ခဲဒါပေမဲ့အဲ့လိုတွေ့ရတဲ့အခါမှာဒါတွေကဘာလဲ function လဲဆိုတာအဲ့လိုစာပဲဖတ်နေရှင်းစင်ဘူးဒါပေမဲ့ဒီ topic ထဲမှာအကုန်များများတော်တော်များများကိုပြီးရတယ်ဆိုလို့ရှိရင်သူ concept တွေလည်းပါတယ်ဒါအခေါ်အလေးတွေပေါ့ risk တို့ပြီးလို့ရှိရင် threat တို့ပြီးလို့ရှိရင် vulnerability တို့အဓိကတော့အခြေခံ level ပြပြဆွဲပေါ်လာတယ်ဆိုပြီးလို့ရှိရင် cryptography လည်းပါတယ်အခုလိုကဖြစ်ဆိုအခုကျောင်းတုံးနေတဲ့ AES wireless မှာဆိုကြ AES အောင်လည်းပြီး TCP/IP လို့ပြောရှင်ဒါ MP5 ကတော်တော်များသိတယ် message that is fine right ဆိုတော့ routing protocol မှာတကော encrypt လုပ်ပေးတယ်ဆိုတော့ဒီ hashing ပေါ့နော်ပြောရမယ်ဆိုရှင် host space ဒီနောက်တစ်ခုကကျတော့ host space ဆိုတာ computer တစ်လုံးချင်းစီဘယ်လိုကာကွယ်ရမလဲဆိုအကြောင်းနေပါတယ်ပြောလို့ရှင် monitoring အကြောင်းနေတဲ့အဓိကထည့်ထားတယ်ပြောလို့ရှင်ဆရာတော်ကဒီ attack ကနီးလန်းတွေကိုလည်းတော်တော်များသူထည့်ပေးတာနော်ဆိုတော့ဒီဆရာတော် UDP မဆရာတော်ပြချက်ကမှာဒီ server ops ကိုဘာနဲ့တွဲပြီးသိမလဲဟဲ့ဆိုချင်ကာလီနဲ့ကာလီနဲ့ဒီ attacker နဲ့အဲ့လိုမျိုးတွဲပြီးတော့တွဲလုပ်ပြီးတာဆရာအဲ့ဒါလေးတော်တော်သဘောသဘောကျတယ်ဆရာလည်းအဲ့ဒီမသိပြီးဟဲ့အဲ့ server ops ကိုသင်နိုင်ပြီဟဲ့ဆိုလို့ရှိရင်ဒီလိုမျိုး attacking ကိုတကယ် real life attacker နဲ့ဆရာဆင်းပြကြတာ real life ဆိုလို့မျိုးတကယ် company တွားတိုက်မှာမဟုတ်ဘူးကိုယ်ကိုယ်တိုင် virtual life တူတူဆက်ပြီးတော့ဟုတ်တယ်အဲ့လိုတိဆောက်ပြီးတော့အဲ့လိုသင်ပေးချင်တာပေါ့နော်ဒါမှပဲတဲ့ဒီ experience ကလုပ်ငန်းဝင်တွေရောက်ရောက်သွားခါမှာဒါတွေကဆရာတို့အနည်းဆက်ဆုံးပြင်ပြပြချိတ်ဆက်လို့ရမှာနော်စာတွေ့တင်လို့ရအောင်စာပြတင်လက်တွေ့ကျွန်တော်ပြောပါအခုအဆိုင်ပါအခုအဆိုင်ပါ of course Cisco ကဒီလို announce လုပ်လိုက်တော့ကျွန်တော်ဒီပြောချင်တာ2020 trend မှာ security ကလည်းပို့ပြီးတော့အရေးပါတဲ့အထဲမှာပါလာပြီပေါ့နော်အဲ့လို security လုပ်နေတဲ့သူတွေအတွက်တော့ကောင်းတာပေါ့အခု security ကိုစပြီးတော့ live ပဲသူတွေအတွက်တဲ့ဒီ Cisco Cyber Ops ဆိုတဲ့ဒီ certification ကတော်တော်အဆင်ပြေတယ်ပေါ့နော်ပြီးတော့ဟိုခုနပြောလို့ဆရာဒီ teaching method တွေလည်းပုံစံတွေပြောင်းထားတယ်အဲ့လို့ရှိရင်တို့ဟို basic ကနေပြီးတော့ကျွန်တော်တို့ offensive ထိ offensive defensive ထိအကုန်လုံးဒီတွားရတာဖြစ်တယ်တယ်နော်ဟိုဒီ cyber security နဲ့ပတ်သက်ပြီးတော့ဝါသနာပါတဲ့သူတွေတော်တော်ဒီ certification ကတော့အဆင်တော်တော်ပြေတယ်ပေါ့ဟုတ်တယ်တော်တော်လေးဆရာလည်းတော်တော်သဘောကျတယ်အခုလည်းအခုဆရာစသိရတယ်တော်တော်လေးလည်းသဘောကျတယ်ဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာဟုတ်ဟောနောက်တစ်ခုကခုနဆရာပြောတဲ့ဒီမှာဒီ cyber ops ပြလို့ရှိရင် fundamentals of python programming ပေါ့နော် python programming ကိုလည်းလေ့လာသင်တယ်လို့ဆရာခုန recommend လုပ်တယ်ပေါ့နော်အဲဒီ python programming ကိုဘာကြောင့်ကျွန်တော်တို့ဒီ networking career မှာရွေးချယ်သင်တာလဲပြီးတော့အရင်တော့ကျွန်တော်တို့ python ဆိုတာ programming လို့ကျွန်တော်တို့တော်တော်များသတ်မှတ်ထားတာပေါ့နော်နောက်ပိုင်းမှာကျွန်တော်တို့ဒီ python ကကျွန်တော်တို့နာမည် sorry နည်းနည်း popular ဖြစ်လာတယ်ပြီးတော့ python ကိုလေ့လာတဲ့သူတွေများလာတယ်ပေါ့နော်အဲ့တော့ python ကိုဘာလို့ networking မှာ python တွဲပြီးတော့လေးလာတင်လေဆိုတဲ့ဟာလေးကိုဆရာတစ်ချက်တော့ဆွေးနွေးပေးပါဟုတ်ပြီအဓိကကတော့ programming ဆိုလို့ရှိရင်ဆရာတို့ networking network ကတော်တော်များများအကျောက်ကြတယ်ဟုတ်တယ်မဟုတ်ဟုတ်ကဲ့ဆရာကျွန်တော်ဒါပေမဲ့ဟုတ်တယ်ဟုတ်တယ်
ဆရာလည်းပါတယ်ဆိုကြောက်လို့ထွက်ပြေးလို့လည်းမရဘူးဒီကနောက်ပိုင်းကျတော့ဘယ်လိုဖြစ်လာလဲဆရာအားလုံးကယူအဲဘယ်လိုပြောမလဲစုံမဲ့တစ်ခုလို့ဖြစ်လာဆိုတော့အခုဆရာတို့ train နေတော့မှာဒါ club ကိုရွှေ့ကြည့်ရဟုတ်ကဲ့နော် zero touch data နောက်ပိုင်းကျ sd1 နေကျောင်းလေးဆိုရှင်နော်ဒါ zero touch ပေါ့ဒီ device ကိုအဲ့လိုမျိုးပုံစိုးချိုးနဲ့ထိုးပြီးတော့လုပ်ဆရာမလိုနဲ့ဒီ internet ကနေပြီးလန့်ပြီးတော့ဒီ configuration တွေလန့်ထည့်တာမျိုးဆိုတော့အဲ့လိုနေရာမျိုးကြီးကြတော့ဒါလူတွေရဲ့ human action တွေဘလို့အပ်တော့ဒီနောက်ပိုင်းမှာဆိုလို့ရှိရင် covid patient တွေပါတိုက်ဆက်ပြီးတော့ဆိုတော့အဲ့ခါမှာကျတော့ဘာတွေအသုံးပြုရလဲဆိုလို့ရှိရင် automation tools တွေအတော့အသုံးပြုရတယ်ဆိုတော့အဲ့လိုသုံးတဲ့အခါမှာဒီ programming ပေါင်း16000ရှိတဲ့အနေမှာ python ကအရင်ကိုတွေ့တဲ့ programming တခုလို့ဆရာပြောခြင်းတယ်ဆိုတော့ python သင်ပြီးတော့တခြားဟာတွေလေ့လာတဲ့အခါမှာနည်းနည်းလေးနီးစပ်တယ်ပေါ့နော်ဆိုတော့ဒါကတော့ဆရာအမြင်မှာဟိုအခုဒီ python အခုဆရာလေ့လာနေတယ်အခုဆရာလေ့လာတဲ့စာအုပ်လို့ဆရာနည်းနည်းလေးအကျန်ဆရာပြေးခြင်းတယ်ဆောက်လေးပါ okay. ဒါကြောင်ကြောင်တော့လည်းမဟုတ်ပါဘူးဒါတမမလိုရေးတဲ့ဆောက်လေးပါနော်ဆိုတော့ဒါမြင်ရလားမသိဘူးနော်အနည်းငယ်လေးဒါ share လေးဆက်လုပ်ပေးချင်တာပါဒီဆောက်လေးPython basic programming basic ဆိုတာလေးဒါဒီဆောက်လေးကအဓိကတော့ဗောနော်ဟိုတို့ကဘာရေးတာလဲဆိုရှင်ဒီ Python programming ဒီ programming ကြီးပဲအဓိကပြောတာမဟုတ်ဘူးအဓိကဒီ programming concept တွေပါအဓိကအထက်ပြတဲ့ program တစ်ခုကိုရေးရမယ်နော်ဆိုတော့တော်တော်လေးလေးကောင်းပါတယ်မြန်မာလိုရေးထားတဲ့အစားနော်ဆိုတော့အဲ့ဒါဆိုဒီ book for you ဆိုတဲ့ဒီ page မှာဘာမှကြည့်လို့ရဆိုတော့ဒီ python ကြောင့်လေ့လာမယ်ဟိုက beginner level basic ဆိုတော့ဒီစာအုပ်ကနေပြီးတော့ပြလာပြတာနော်ဒါအချက်ချင်းပြတာပါဆိုတော့အဓိကကျွန်တော်တို့ဒီ python နဲ့ဘာလုပ်ကြမလဲဆိုရင်ဒီ script တွေရေးဖို့အတွက်ဆရာတို့က software programming ပဲမဟုတ်ဘူးဆရာတို့ကဒါ network programming script တွေအတွက် script တွေရေးတတ်မယ်သို့မဟုတ်ဖတ်တတ်မယ်အဲ့ level ကိုဆရာတို့သွားကျင်အောင်ဖြစ်ပါအခုဆိုလို့ရှိရင်ဆရာ NB မှာလည်းဒီ data python မဟုတ်တော့ NB မှာလည်း python ပါတယ် NB မှာလည်း python ပါတယ် AI မှာလည်းဒီ network programming နဲ့ sign နဲ့ဟာတွေအကုန်ပါတယ်ဆိုတော့အဲ့လိုဆရာ let me show နည်းနည်းလေးဆရာပြကြည့်လိုက်ချက်တော့ကြည့်လိုက်ဟုတ်ကဲ့ဆရာအခုဒီမှာဆိုလို့ရှိရင်ဒါ MP enterprise ပေါ့နော်ဒါဆရာနည်းနည်းလေးအရှင်းလို့ဆရာပြကြည့်ပါနော်နောက်တစ်ချက်တော့ကြည့်ဒါ core ပေါ့နော်ဒါတော်တော်များတဲ့ data data ပေါ့အဲ core မှာဆိုလို့ရှိရင်သူ့ရဲ့ဒီ design topic ကိုဆရာအနေနဲ့ပြခြင်းတယ်ဆိုတော့အောက်ဆုံးနောက်မှာဒီကောင်ကလူလေးပါလဲဆိုလို့ရှိရင်အောက်ဆုံးနောက်မှာတစ်ချက်ဆက်ပြရအောင်နော် Okay ဆိုတော့ဒီ automation ထဲမှာအဓိကဘာပါလဲဆိုလို့ရှိလို့ရှိရင် this right here so interpret basis python component and script ဆိုတော့အဲ့ဒီ Cisco မှာ gray အနောက်မှာဒီလိုမျိုးတစ်ထည့်ပြသင်တိုင်းနေပါလို့ဟုတ်တယ်မလားဆိုတော့ဆရာတို့ကဒါထွက်ပြေးလို့မရတော့ဒါလုံးဝကိုယ်နဲ့ဆွဲယူပြီးတော့တွဲပြီးလေ့လာမယ့်အရာတစ်ခုဖြစ်နေပြီနောက်ပိုင်းမှာဘာတွေပါလဲဆိုလို့ VMware အကြောင်းနဲ့ပါလာတယ်ပြီးလို့ရှိလို့ရှင်လည်းဒီမှာဆိုလို့ရှင်ဒါဒီ network automation tools တွေဖြစ်တဲ့ဒီ chef တို့ puppet တို့ nsfl တို့ဒါတော်တော်များတဲ့ဆရာတို့ကသိထားပြီးတဲ့အရာတွေပေါ့နော်ဒါပေမဲ့ဆရာတို့တကယ်အသုံးပြုဖို့အတွက်ကတော့ဒါနည်းနည်းလေးကြာအောင်မယ်ဆိုတော့ဒါပေမဲ့ဆရာ python ကတော့အခုသင်အခုလက်တွေ့ပြအသုံးချနိုင်ခဲ့ဒီ programming account ကိုဖြစ်ပါတယ်။ဒါကြောင့်မို့ easy to understand and easy to learn ဖြစ်ပါတယ်။ဆိုတော့ python အကြောင်းကိုဆရာ site တော်တော်များများဆရာလေ့လာတာရှိတယ်။မြန်မာလိုသင်ပေးတဲ့ site လည်းရှိတယ်။အင်္ဂလိပ်လိုသင်ပေးတဲ့ site လည်းရှိတယ်။အခု YouTube မှာ python အကြောင်းကို free course တွေပေးနေတယ်။ဒါအခု information ဆရာ sharing ဆရာလုပ်ပေးတာ။ python အကြောင်း free course တွေပေးနေတယ်။ search box ထဲမှာ search ချင်လို့ရတယ်ပေါ့နော်။အခုဒါကတော့ဒါ cyber office ဆရာ share ထားတာပေါ့နော်။ဆိုတော့ search box ထဲမှာ search box ဆရာမှာ search ပေးရတယ်။ free ပေးတဲ့ဟာအများရှိတယ်။ဆိုတော့အဲ့ဒါကိုလေ့လာကြည့်လို့ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့ဆိုရင်တော့အခုဟို Cisco Trend မှာဆိုရင်အတိတ်ဘောဖြစ်လိုက်တာဆိုရင်ဒီ Python နဲ့ဒီ Cyber Op နဲ့ကကျွန်တော်တို့အကုန်လုံးမိတ်ဆက်ပေးလိုက်တာဗောနော်အာနောက်ဝတ်သမားတွေတို့ကလှုပ်ထားတင်နေဆိုတော့ဥမာဖြီးကိုယ့်အတွက်ဝမ်းစာဖြီးထားတင်နေဆိုတဲ့ဟာမျိုးကိုသူတို့ကြီးညာလိုက်တယ်ဆိုတဲ့သဘောပဲဗောနော်အဲ့တော့ Python ကအရင်တော့အဲ့လိုမျိုး official announcement မရှိခင်မှာကျွန်တော်တို့ကစက်တငငငနဲ့လှုပ်ရမှာလားမလှုပ်ရဘူးလှုပ်ထားရင်တော့ကောင်းတာဗောနော်ဒါပေမဲ့ကျွန်တော်တို့မှလည်းအရင်နေ့က certification တွေကလမ်းကြောင်းတွေအများကြီးရှိတော့ဥမာငါ IE ပဲဆက်သွားမှာလားဒါဟုတ်လေပဲလမ်းကြောင်းသွားမယ်ဆိုဇဝေဇဝါအမြဲဖြစ်တယ်ပေါ့နော်အခုဆိုလမ်းကြောင်းက Cisco ကပေါင်းနည်းနည်းကျင်းလိုက်တယ်ပြီးတော့တေချာတိတိယောက်လုတ်ပေးလိုက်တဲ့အတွက်ကျွန်တော်ဒီအမြင်နဲ့ဆိုကျွန်တော်ဗိုက်တယ်ပေါ့နော်ကျွန်တော်တို့လည်းအားစင်ပြီးတဲ့ခါကျရင်ဒီ Python နဲ့ပတ်သက်ပြီးတော့လည်းလေ့လာဆရာပြောသလိုတကယ်လည်းလိုအပ်တာပါ Python ကဟုတ်ပြီးတော့ဟာဆရာလေးကျွန်တော်တို့ဒီ success path နဲ့ပတ်သက်ပြီးတော့ဆရာတစ်ချက်တော့ပြန်ပြီးတော့ရှင်းပြပေးလို့ရမလားခင်ဗျာဟုတ်ကဲ့ဒီမြေပုံလေးရပါတော့ဒါဟိုသွားမဲ့ career မှာဒါဒီစင်တွေကြော်ဖြတ်သွားမှာပေါ့နော်ဒါ stage 1 2 3 4နဲ့ဆရာထည့်ပေးရတာပေါ့နော်ဆိုတော့နံပါတ်1ကိုက beginner level အခုမှဒါစပြီးလေ့လာမယ်ဆိုရှင်တော့ stage 2မှာရှိ
stage 0ကတော့ဒါလွတ်လပ်လပ်ကိုရွေးချယ်လို့ရတဲ့အခြေအနေပါ။အဲလမ်းကြောင်းကိုသွားကြတယ် networking အခု IT လို့ပြောပြီးဆိုကြတဲ့ IT မှာတော့အများကြီးရှိတာပို့တယ် software လည်းပါမယ် programming လည်းအများကြီးရှိတယ်။အဲ့ဒီထက်မှာဆရာတို့က networking ဘက်ကိုရွေးမယ်လို့ဆိုဒီလမ်းကြောင်းလေးတိုင်းဒါမှတိဆိုဆရာတို့အတွက်တော်တော်လေးအခြေခံပိုင်နိုင်စေပါတယ်လို့ဆိုတော့နံပါတ်1ချက်ပေါ့နော်။ network အခြေခံဆရာတို့အရင်လေ့လာအဲသူများနိုင်ငံတွေမှာဆိုလို့ရှိရင် Comp TI Network Plus ဆိုတော့အဲ့ subject ကတော်တော်လေး hit ဖြစ်တယ်မြန်မာမှာကျတော့ဒီ Comp TI Network Plus ကသင်တော့တင်တယ်ဒါပေမဲ့ ND ပေါ့ Network Engineering Class ကတော်တော်လေး hot ဖြစ်တယ်ဆိုတော့အဲ့ဒါကိုနံပါတ်1အနေနဲ့အခြေခံအရင်ဆုံးဟိုကရောက်ရှိတယ်ပြီးတော့မှနံပါတ်2ဟာ CCNA routing switching အခုကျတော့ CCNA ပေါ့ကွ CCNA ကိုကလေ့လာတင်တယ်ဘာကြောင့်လဲဆိုလို့ချက်တခြားသော networking ကိုတင်တဲ့ brand တွေရှိတယ် vendor တွေရှိတယ် for example Juniper Huawei ဟုတ်အဲ့ဆရာအခုဟိုတွေ့ခဲ့ပူတာဆရာလေ့လာခဲ့ပူ Juniper ရှိတယ် Huawei ရှိတယ်ပြောချင်လို့ရှိရင်အာတခြားနိုင်ငံဆရာရှိမှာပေါ့ဒါပေမဲ့ထားပါတော့ဒါပေမဲ့ဘာလို့ Cisco ရွေးချယ်တင်လဲဆိုတော့ Cisco ကမြန်မာနိုင်ငံမှာလေ့လာခဲ့ပူလို့အများရှိခုရဲ့တင်ဆရာမြင်ဆရာကြားဆရာကအများရှိကိုတခုသိကျင်မေးလို့ရတယ်နော်စမ်းသပ်မဲ့ tool တွေလည်းအများရှိတယ် device တွေကလည်းအလွယ်လေးတစ်ခုဝယ်လို့ရတယ်ဈေးလည်းဆရာက use တွေဆိုဈေးတသာဆရာပြောချင်တာဒါပေမဲ့ Juniper တို့ Huawei တို့ကြတော့ဒါသွားတဲ့လူနည်းနည်းနေတယ်အခုဆိုလို့ရှိရင်မေးစရာများစရာလို့ရှိရင်ဒါ Google ပဲအသုံးပြုတာ Google မှာလည်းမှန်တာရှိတယ်မှားတာရှိတယ်နောက်ပြီးတော့ကိုယ်တစ်ခုရှာတယ်နောက်တစ်ခုလမ်းကြောင်းတွေမှားမှားမျိုးလည်းအများရှိတယ်ကွယ်ဆိုတော့အဲ့လိုမျိုးဖြစ်ရအောင်ဆရာတို့ကဒီ Cisco နဲ့ဆရာတို့အဆက်ပြောပါ Cisco နဲ့နံပါတ်၄လေ့လာပါ Cisco နဲ့ရင်းနှီးသွားပြီးလေ့ဆိုလို့ရှိရင်နောက်ထပ် Juniper တွေလို့ရှိရင်ကိုယ်လေ့လာခြင်းနဲ့ဟာတယ်ကိုယ်ဆက်လေ့လာလို့ရဒါ networking ဒါလည်းပြောမယ် stage တူပါတယ်အခြေခံပါပဲโอเค BY ဆိုရင် state 3ရတော့ခုနပြောတဲ့ cyber ops အကြောင်းလေ့လာပြပါ။ဘာကြောင့်လဲခေတ်ဆိုဒီတဲမှာ knowledge ဒီ state 3မှာ knowledge တော်တော်ပြင်းပြင်းထန်ထန်ရမှာမဟုတ်ဘူးပါ။ဟုတ်ကဲ့။ဒီ sample အာယုံနေမဖြေပဲနဲ့အဓိက knowledge တွေအဖြစ်ရိုက်ထည့်ပြီးတော့မှဒီ state 4ဆက်လို့ဆက်သွားပါ။ state 4ကတော့ဒါ network programming အတွက်ခုနပြောတဲ့ python python အဖြစ်တခြားသောဟာတွေဆက်လို့ကခြားသော programming တွေလေ့လာလို့ရတယ်။ဒါပေမဲ့ python ကတော့ဒါနောက်ပိုင်းတော်တော်အသုံးများမဲ့ဒီ program တခုဖြစ်လာမှာဆိုင်ကြည့်တယ်။ဒါကြောင့်မို့တာ network programming ကြောင့် state 4မှာလေ့လာပါ။ပြင်းပြင်းထန်ထန်လေ့လာပါ။ပြီးတော့မှ state 5 MPU ဆက်ဆက်သွားပါ။ဘာကြောင့်လဲဆိုတော့ MP မှာအဲ့ဒီ python တွေပိုင်းညာတွေဒီတိသူကပြောတော့အဓိကတိထားပြီးလို့ဒီမှာ user အတွက်ကြောင့်သင်တော့တင်မယ်။ဒါပေမဲ့နားလည်မလဲရတော့ကိုယ့်အမှအများကြီးတောင်းလို့တင်မယ်။လို့ရှိရင်နံပါတ်6 MPU ဆိုလို့ရှိရင် IE ဖြည့်ချင်တာ၊နောက်မှချက်တခြား vendor ကိုသွားချင်တာ။အဓိကဆရာပြောချင်တာက professional တခုအရင်ဆုံးရအောင်ပြီးပြီဆိုတော့မှကိုချိုက်တဲ့လမ်းကြောင်း for example VMware သွားမှာเนาะဆရာဒီမှာဆိုလို့ရှိရင်ဒါသွားလို့ရတဲ့ဒီ train เนี่ยအများကြီးရှိတယ်အခုတပါဆိုလို့ရှိရင်ဒီမှာ for example ဒါ12ခုပဲဆရာရေးတာတကယ်တကယ်တစ်ချက်နဲ့များတယ် AWS Cisco Citrix Cloud Comp TI အများကြီးရှိတယ်ဒါပေမဲ့ CHD ပိုင်းတော့ဆရာထည့်မရေးတော့ဆိုအဓိကအဲ့အများကြီးရှိတယ်ဒါပေမဲ့ဆရာက level တစ်ခုနေနေကို Cisco ရွေးချယ်တာဆို MP Lock ရပြီဆိုတော့မှတခြားတွေဆက်သွားမှာလို့ဒါအကျဉ်းချုပ်ဆရာပြေးချင်တယ်လေအဟောဆရာပြောချင်တယ်ကွာဥမာပေါ့ဟို career sorry certification vendor တခုကို choice လုပ်ပေါ့နော် choice လုပ်ပြီး vendor ရဲ့ဒီ professional level လောက်ထိရအောင်သွားပြီးတော့မှပဲတခြားဟာတွေရဲ့ certification တွေကို set join စေချင်တာပေါ့ဆရာပြောချင်တာအဲ့လိုပုံမျိုးပါတယ်ဟုတ်ပါတယ်ဟုတ်တယ်အဲ့လိုမှပဲအဆင်ပြေပါပေါ့နော်ဘာလို့ဆိုတော့ဒီ certification တခုရဲ့ exam fees ကလည်းနည်းတာမဟုတ်ဘူးလေအဲ့တော့ certification ဥမာ vendor တခုရွေးပြီဆိုရင်အနည်းဆုံးတခုနှစ်ခုသုံးခုလောက်ကကျွန်တော်တို့ဖြေရတယ်ပေါ့နော်အဲ့နှစ်ခုသုံးခုလောက်ဖြေတဲ့အခါမှာလည်းကျွန်တော်တို့ certification ရဲ့တန်ဖိုးကလည်းဒေါ်လာ1000ပတ်ချလင်းတာမှရှိရောအဲ့တော့ဟုတ်တယ်ဆရာကြံပေးတဲ့ချက်ကိုကျွန်တော်လည်းလက်ခံတယ်ဘာလို့ဆိုတော့ဒီဟိုအရင်ကယူနော်တချို့ကြတော့လေလောဘကြီးရောပေါ့နော်ဥမာ NA တက်တယ် Microsoft တူတွဲလုပ်တယ်VMware တွေကိုတွဲလုပ်တယ်ထော AWS တွဲလုပ်တယ်အကုန်လုံးကိုကြာတခါတည်းလိုမျိုးအောက်ရှီယန်တွေဆွဲသိမ့်ပြီလို့ဒါပြဿနာဘာဖြစ်လဲဆိုတော့အဲ့လူတယောက်ကဘာဖြစ်လဲဆိုတော့အပေါ်ရောက်ဖို့အတွက်အရန်ကြာသွားတယ်ပေါ့နော်ဟိုဥမာ level တစ်ခုရောက်ဖို့အတွက်အရန်ကြာသွားတယ်ပေါ့ကြာပြောချင်တဲ့အချက်ကလည်းကျွန်တော်တို့အတွက်အဆင်ပြေတယ်ပေါ့နော်ပြီးတော့တကယ်လို့ဒီ Cisco ဆပြီးတော့ Dime တူတွေအတွက်ဆိုရင်တော့ဒီ success path ဆိုတဲ့ဒီဒီပုံလေးကအခုဒီ2020 trend မှာဆိုရင် update ကိုဖြစ်နေတာပဲပြီးတော့ cyber ops ဆိုတဲ့ဒီသူအခု cyber ops ဟိုပါလေ course ethic ကိုလည်းမိတ်ဆက်ထားရဲဆိုတော့ဒါဆိုရင်အခု CCNP ပြီးတဲ့သူတွေတောင်မှပြန် join တင်တဲ့ခေါင်းစဉ်လို့ထင်တယ်အော် sorry ဒီ certification တခုလို့ထင်တယ်ဗောနော်တကယ်လို့နောက်ဆုံးဆောင်ပွဲပြန်မဖြေခြင်းတောင်မှအဲ cyber ops နဲ့ပတ်သက်ပြီးတော့လေ့ကိုလေ့လာတင်တယ်ဗောနော်ကျွန်တော်ကတော့ program ဟို python ထက်ဆိုရင် cyber ops ကိုပို့ပြီးတော့သဘောကျတယ်ဗောဆိုတော့ तू က security ဘိုင်းဆိုင်ရာတွေကို तू ကပို့ပြီးတော့ဦးစားပေးပြီးတော့တင်တာဆိုတော့အဲ့ဥစ္စာ security လေ့လာရဲဆိုတော့ပို့ပြီးတော့အဆင်ပြေတယ်ဗောဟုတ်ပါတယ်ဟုတ်နောက်မေးခွန်းတစ်ခုနေလဲဟိုဆရာဒီနောက်ထပ်ဒီ certification နဲ့ပတ်သက်ပြီးတော့ဗောဘယ်ဥစ္စာတွေဆရာ recommend လုပ်ချင်ပါသေးလဲ
နောက်ထပ်ပေါ့နော်အဲ certification ခုနေတော့ဆရာကလောက်ပိုင်းလို့ဆရာနည်းနည်းလေးအကျဉ်းချဆရာချက်ပေးချင်တာပေါ့နော်ဒီနောက်ပိုင်းမှာအခုဒီ server Cisco ကိုရင်ကအစ cloud computing အကြောင်းတွေအဓိကသူကထည့်သွင်းပြီးတော့တင်ကြားခိုင်းတယ်ပေါ့နော်အခု CCNA မှာဆိုလို့ရှိရင်လည်းဒါ cloud အကြောင်းသူကထည့်သွင်းစဉ်းစားခိုင်းတယ်တင်ခိုင်းတယ် cloud မှာဆိုလို့ရှိရင်အခုကျောင်းတင်နေတာ public cloud private cloud အဲ့ဒီ knowledge တွေအဲ့ဒီ CCNA မှာကလေးကသူတို့ထည့်သွင်းခိုင်းတယ်ဘာကြောင့်လဲဆိုလို့ရှိရင်နောက်ပိုင်းမှာလုပ်ငန်းတစ်လုံးတည်းက business တော်အခုရှိနေတဲ့ infra ပေါ့နော်ရှိတဲ့လူရောဆက်ပြီးတော့တုံးနေမှာအဲ့တော့ဆက် on premises လို့ခေါ်တယ်သူတို့စီမှာ device တွေရှိတယ်ဟုတ်ကဲ့ဟုတ်ကဲ့ဒါပေမဲ့အခုမှ company စထောင်တဲ့လုပ်ငန်းတစ်ခုအနေနဲ့ကျတော့အဲ့ device တွေဝယ်မယ်ဟိဆိုလို့ရှိရင်သူတို့အတွက် number 1 cost number 2 operation number 3ခုနပြောတဲ့ဒီ redundancy က number အဆင့်တွေကအများရှိတယ်စဉ်းစားရမှာပါဆိုတော့ for the message ဥပမာ for example ပေါ့နော်ဥပမာလေးနဲ့ဆက်ပြီးဆက်ပေးခြင်းတယ်အဓိကဆရာသိန်း3000နဲ့ကားကိုဆက်စီးခြင်းတယ်โอเค Ferrari Ferrari ดาตอตอเมียเนี่ยตีบาเด Ferrari เนาะFerrari Italia ป่ะเนาะ so ไอ้3000กาวซีกูจะมา3000ชิโอเคโอเคอ่ะဆိုတော့ဆရာไอ้3000จําได้กาวตั้วဝင်လိုက်ဟုတ်အဲ့ဆိုဆရာချက်ချင်းซีอ่ะဟုတ်တယ်ဟုတ်โอเคอ่ะซีမယ်တစ်လ2လ3လကျတော့ဆရာပြင်းတော့ပြင်းတော့ไอ้3000กาวပြန်ရောင်းမယ်ไอ้3000ဆရာပြန်ရနိုင်ပါ့မလားမရနိုင်တော့စကန်ဖြစ်သွားပြီဟုတ်ဟုတ်တယ်အဲ့ဒီဟာဒီဟာပဲအဓိကအဲ့တိုင်းပဲ cloud ဆိုတာလည်းပြောမယ်ဟိဆိုလို့ရှိလို့ရှိရင်အဲ့တိုင်းတော့ကားကိုဆက်စီးခြင်းလေးစီးလို့ရမယ်နော်အဲ့ဆိုဆရာဘယ်လိုလုပ်မလဲမှားပြီးစီးမယ်မှားပြီးစီးမယ်တလောက်330ပေးရမယ်တလောက်330ပေးရမယ်ဆိုလို့ရှိရင်ဆရာပေးနိုင်တယ်ဟုတ်တယ်မလားဟုတ်ကဲ့ကျွန်တော်ဆရာတလောက်စီးပြီးတော့ပြင်သွားပြီဆိုလို့ရှိရင်ရော့ပြန်ယူဆိုလို့ရှိရင်လည်းဆရာပေးလို့မရဘူးရတယ်ဆရာအများကြီးဆရာမှာစဉ်းစားစရာဘာမှရှိတော့မဟုတ်ဘူးရော့ဒါအချိန်အချိန်တန်းပြန်သွားတာပဲဟုတ်တယ်မလား right ဒါအခုဒါ for example နဲ့ဆရာပြောပြပြပေးတာပါဆိုတော့ဒီလိုမျိုးပဲ cloud computing ကလည်းအခုဆရာ device တွေဆရာဝယ်မဲ့အစားအဲ့တော့ဆရာမှားပြီးသုံးလို့ဟုတ်ကဲ့ cloud အကြောင်းကတော့ဆရာတော်တော်များတော့ဒါလေ့လာထားလေးရှိတယ်ပေါ့နော်ဆိုတော့ paper hour ပေါ့ဒါ9နဲ့ဆရာ3နဲ့ service တွေ9နဲ့ charges ပေးရတယ်အကယ်လို့ကိုမသုံးတော့ solution နဲ့ကြာပြီအဲ့ဒါပါပဲဆိုတော့အဓိကဒီဟာကျတော့ဒီနောက်ပိုင်းမှာ cloud ပိုင်းမှာလေ့လာတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ cloud မှာဆိုရင်ဟိုကျွန်တော်တို့ဒီ certification အတော်များရှိရပါတော့အဲ့တော့ cloud မှာဆရာအနေနဲ့ဒီ2020မှာဘယ် certification တွေကပို့ပြီးတော့ popular ဖြစ်နေပါတော့ပြီးတော့ဘယ် certification တွေကဘယ်သူတွက်ပို့ပြီးတော့ကောင်းနေဆိုတာ recommend တစ်ချက်လောက်လုပ်ပေးပါဟုတ်ကဲ့ဟိုဆရာတို့ပေါ့နော်ဒီထဲမှာဒီ list အတိုင်းဒီဆရာပြောရမယ်ဆိုရှင် certification မှာဆိုရှင် AWS ပေါ့ဒါသူကပြောရမယ်ဆိုလို့ရှိရင်ဒီ AWS cloud မှာ service တွေအများကြီးရှိကျွန်တော်ပြောချင်တယ်သူရဲ့ဒီ3 point လို့တော်တော်များ feedback ပြန်ချရတာ AWS ကဒါတုံးရတာအဆင်ပြေတယ်လူတိုင်းမှာလည်းဒီ AWS training တော်တော်များပြန်ပေးကြတယ်ပေါ့နော်ဟုတ်ဒီ cloud ကတော့ဆရာအများကြီးဆရာပြောလို့ပေါ့နော်ဆိုတော့ဒါပေမဲ့ဒီ AWS ကတော့နည်းနည်းကြည့်ပါတယ်တခြားသော Google တို့ဘာလို့ရှိပါသေးတယ်အများကြီးပဲဒါပေမဲ့ဆရာ AWS ကိုတော့ဆရာအတိုင်းဆရာပြေးချင်ပါတယ်လို့ဟုတ်ကဲ့အာဟုတ်ပြီ AWS နဲ့ဆိုရင် cloud ကြောင်းမယ်ဆိုရင် AWS ကိုစပြီးတော့လေးလာပါတော့အဲ့တော့ AWS ရဲ့ official website မှာဟာပြီးတော့တွားပြီးတော့လေးလာလို့ရတယ်ပေါ့နော်လေးလာခြင်းတဲ့သူတွေအတွက်အဲဟုတ်ဟိုကခုနဆရာ Udemy အကြောင်းလေးဆရာခုနပြောလိုက်တယ်ပေါ့နော် Udemy မှာလည်းကျွန်တော်ဒီ networking နဲ့ပတ်သက်တဲ့ course တွေလည်းတော်တော်များများကျွန်တော်တွေ့ရတယ်ပေါ့နော်ကျွန်တော်ကိုယ်တိုင်လည်း Udemy user တစ်ယောက်ဆိုတော့ဒီဟိုဒီ Udemy ကိုဆရာတစ်ချက်နေနဲ့လမ်းညွှန်ပေးပါအောင်ကျွန်တော်ဒါကြော်ညာတာမဟုတ်ပဲねကျွန်တော်ဒီအကုန်လုံးတို့အဆင်ပြေမယ်ဟာပေါ့နော်ဥပမာဒီမှာတချို့ local tenant တွေမရှိသေးတဲ့အချိန်ကြာရင်ကျွန်တော်တို့က Udemy ကိုသွားပြီးတော့လေးလာရတာပေါ့တခါကြာရင်အဲ့တော့ Udemy tenant မှာကျွန်တော်လေးလာမယ်ဆိုလို့ရှိရင်ဥပမာဟို promotion တွေလည်းရှိတယ်ကျွန်တော်ဒီတော့ promotion တွေလည်းရှိတယ်ပြီးတော့ဈေးလည်းတက်တာတယ်ပြီးလို့ရှိရင် course outline ကလည်းခိုင်မာတယ်ပေါ့နော်ခုနပြော cyber off နဲ့ပတ်သက်ပြီးလို့ရှိရင် teacher ကို tutorial နဲ့ပြီးလို့ရှိရင် video quality ကအစဟုတ်တယ်ဒီလာလို့ရတယ်ပေါ့เนาะအဲ့ဒါလေးကိုကျွန်တော်ဒီဟာကြားဖြတ်ပြီးတော့ပြောချင်တာပေါ့เนาะဆရာလည်း Udemy 3နဲ့ user တယောက်ဆိုတော့ Udemy နဲ့ပတ်သက်ပြီးတော့ဒါမှ trade ပြောကြတော့ကျွန်တော်တို့မရှိဘူးပေါ့เนาะ Okay နောက်ထပ်မေးခွန်းတစ်ခုအနေနဲ့ပါဆိုဟုတ်ပြီကျွန်တော်အခု beginner တယောက်အနေနဲ့ကျွန်တော် sample ဝဲကိုစပြီးတော့ဖြည့်မယ်အဲ့ဒီကျွန်တော်ခုနကျွန်တော်ဆရာပြောရဲ success plan မှာ state 1ကိုကျွန်တော်ပြီးသွားပြီ state 2ကိုစပြီးတော့ join မယ်ဆိုရင်ကိုယ့်ရဲ့ load ချက်တွေဘာတွေကိုအရင်ဆုံးပြင်တင်လဲပေါ့နော် CCNA routing switch routing switch mode မရှိတော့ဘူးပေါ့နော် CCNA ကိုစပြီးတော့ join ခင်မှာကျွန်တော်တို့ဘာတွေကြိုပြီးတော့ preparation လုပ်တင်လဲဆရာနေလဲဒီမှာစတင်နေတဲ့ဆိုတော့ဒီကျောင်းသားတွေနဲ့တချို့ကျောင်းသားတွေနဲ့ပတ်သက်ပြီးတော့ဆရာလည်းကြုံခဲ့ရမှာပေါ့နော်အဲ့လိုဒီ basis မပါလာတဲ့ကျောင်းသားတွေတချို့လည်းဆရာတွေ့ရမှာပေါ့နော်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ဆရာဒီအတိတ်တက်မဲ့ကျောင်းသားတွေကိုကြိုပြီးတော့ဒီအကြံဉာဏ်လေးပေးပါအ
အဓိကတော့ဟို CCNA မှာဒါပြောမယ်ဆိုရှင် basic level တခုနေနဲ့သင်ပေးတဲ့အပိုင်းရှိတယ်။သင်ပေးတဲ့အပိုင်းတွေရှိတယ်။ဆိုတော့ network engineer ကိုကိုကဒီ any class ကို join တဲ့လူတယောက်ဆိုလို့ရှိရင်သူ့မှာအခြေခံအနည်းဆုံးတော့ IP addressing နဲ့ subnet တော့ဘယ်လိုသိထားဟုတ်ကဲ့အဲ့တော့ကိုမသိထားလို့ဆိုလို့ရှိရင်အဲ့ဒီ CCNA routing အချိန်ရောက်တဲ့အခါမှာသူ့ရဲ့ဒီခုနပြောတဲ့ network ID တို့ broadcast ID တို့ village ID တို့သူ့မှာမှာတိုင်တစ်ပတ်ပြီးတော့အရှိမရောက်တော့တော်တော်များဆရာတွေးခဲ့ရတယ်ပေါ့နော်ကျွန်တော်အဓိကသူတို့ဒါ CCNA ကိုရောက်ပြီဆိုတာနဲ့ဆရာအဲ့ဒီ IP addressing နဲ့ subnet တွေကိုတော်တော်လေးကိုဆရာပြန် train ပေးရတယ်ကျွန်တော်အဲ့ချက်လိုက်တော့ဆရာပြောခြင်းတယ်ကျွန်တော်ဂျန်နယ်အပိုင်းတွေကတော့ဒါကိုရဲ့ဒီ any class တွေအတောင်တော့မတူဘူး server page ရှိရဲ့ network page ရှိတယ်အဓိကတော့ဆရာကတော့ဒီ network page ကိုအဓိကဆရာပို့ပြောသဘောကျတယ်ပေါ့နော် networking မှာသုံးတယ် protocol တွေရှိတယ် service တွေရှိတယ်အဲ့ဒါကိုကိုကလေ့လာထားစေခြင်းတယ်ဒါလည်းနေ့တိုင်းသုံးနေ့တိုင်းမှာပါတယ်ဒီဟုတ်တယ်ပေါ့ဟုတ်ကဲ့ web browser ဆို https တို့ပါလို့ရတာအဲ့ဒါဒီကိုကလေ့လာထားတဲ့ ਨੇ အဲ့လေ့လာဖို့အတွက်ဆရာမှာ YouTube site ဆရာမှာရှိပါတယ်ဆိုတော့ YouTube site ကဘာလဲဆိုလို့ရှိရင်ဒါ Sunny Classroom အဲ့အဲ့ဒီ Sunny Classroom နဲ့မှာပြပြထားတဲ့အရာလေးတွေကဒါ animation တွေလည်းပါပြီးလို့ရှိရင်သူကဒီ physical device တွေအကြောင်းတွေကိုသူကဒီလိုမျိုးလေးတွေပေါ့နော်ဒီမှာဆိုလို့ရှိရင် fiber optic ကြောင့်ရှင်းပြထားတယ်ပြီးလို့ရှိရင်ဒီထဲမှာပြပြထားတာတော်တော်လေးစုံတယ်အခုသူဆိုလို့ရှိရင်ဒါတော်တော်လေးကိုကြားတယ်ပေါ့နော်ဒီထဲမှာလုပ်ပေးထားတဲ့ animation တွေပါလည်းညာတွေကတော်တော်လေးလက်ဆရာပြောကြတယ်ဆိုတော့ဒီမှာလည်းကောင်းတယ်ပါတော်တော်များ quality လက်ကောင်းတယ်ဆရာကိုယ်တိုင်တော့မှသဘောကျတယ်သူကသူပြောတဲ့အင်္ဂလိပ်စာသားကိုစာတန်းထိုးပေးတယ်အဲ့အဲ့ဒါလေးကိုလည်းဆရာတပွားတပွားကြားတယ်ဆိုတော့အင်္ဂလိပ်စာနားမလည်တော့မှစာလိုက်ဖတ်လို့ရတယ်နော်ဆိုတော့အရန်ကျွမ်းစရာမလိုဘူးအဓိကဒီပုံလေးတစ်ပါးဆိုတော့ list နော်ဆိုတော့ဒီအဲ့ဒီဟာလေးတွေကိုကလေ့လာထားပါနော်ဆိုတော့အခြေခံလေးတွေပါပါတယ်ဟုတ်ကဲ့နောက်တစ်ချက်အနေနဲ့ပေါ့နော်ဟိုဟာပေါ့ဒီ CCN နဲ့ပတ်သက်ပြီးပဲမေးခွန်းလေးတစ်ခုစမ်းပြီးဆာမွေးဖြစ်မဲ့ကျောင်းသားတွေအနေနဲ့ပေါ့နော်ဆာမွေးမဖြစ်ခင်မှာဘာတွေကြိုပြီးတော့ဆရာပြင်ဆင်တင်လဲပြီးလို့ရှိရင်အဓိကတော့ကျွန်တော်အော်ဆရာတို့ပြောစီချင်တာ certification အကြောင်းကိုကျောင်းသားတွေကိုယ်တိုင်နားလည်အောင်ဘယ်လိုပြင်ဆင်သင့်လဲပေါ့နော်ဥပမာကိုဖြည့်မဲ့ certification အကြောင်းရယ်ကိုဖြည့်ပြီးတော့ရင်ဘာလုပ်မှလဲ before and after အဲ့ဒါတွေကိုအကြောင်းဆရာအနေနဲ့ဒီ suggestion တစ်ခုပြန်ပေးပြပါဟုတ်ကဲ့အဓိကနံပါတ်1ကကိုဘာလို့ဒါကိုကိုဖြည့်ချင်တာလဲပေါ့နော်ဆိုတော့နံပါတ်1ကတော့အိမ်က pressure ပေးတာနံပါတ်2ကအလုပ်ကဒီ pressure ပေးတာဒါမှမဟုတ်ရှင်နံပါတ်3ချက်ကကိုယ့်အသက်ကိုကိုဖြည့်ချင်လို့ကိုလှုပ်ချင်လို့ဒီ pressure ပေးတာအဲ့3ချက်တည်းကကိုတစ်ခုကိုရွေးချယ်ရတာဟုတ်တယ်ပေါ့ကျွန်တော်တော်များတော့ဒီမြန်မာနိုင်ငံမှာရှေ့ဒီចောင်းသားတွေပေါ့เนาะအခုမှစပြီးစလိုက်လဲတော်တော်များနံပါတ်1နဲ့2နဲ့အဲ့ဒီအချက်ကိုတို့ကပို့ပြီးတော့ဖြစ်နေကြတယ်ပေါ့เนาะဆိုတော့နံပါတ်3ချက်ကဖြစ်လာဖို့ကဒါ MP တို့ဘာလို့အဲ့ဒီအခြေခံတစ်ခုရပြီဒါ level တစ်ခုရောက်ပြီဆိုတော့မှဖြစ်ပုံများတယ်အဓိကဒါမိဘဖြေခိုင်းတာနံပါတ်2ကကျတော့ဒါအလောက်ကကိုဖြေခိုင်းတာဆက်ဆက်စီမှာ training တော်များဓာယူတဲ့လူတွေအဲ့ဒီနှမျိုးကိုဆက်တော်တော်များတွေ့ရတယ်ကိုယ့်အသက်ကိုဓာဖြေပြီးတော့ကိုယ့်ချွေးနေစံကိုဖြေပြီးတော့ရှာတယ်ဩဟုတ်အဲ့အဲ့ဒီပြဿနာကြီးအဲ့လူတွေများနေရပေါ့နော်အဲ့ problem ရှိပေါ့နော်ဟုတ်ကဲ့ဟုတ်ဟိုဟိုအခု MP level သွားတဲ့သူကကျတော့ကိုယ့်ရဲ့ဒီဆုံးဖြတ်ချက်နဲ့ပေါ့နော်ကိုတကယ်ရွေးချယ်ထားတဲ့လမ်းကြောင်းကိုသွားတဲ့လူတွေများပါတယ် MP ကျွန်တော်အတိအကျထဲမှာ MP ပြီးသွားတဲ့သူတွေဆိုရင်တို့ကိုယ်တိုင်ဒီ fee ကိုဒီ level ကိုတကယ်ကြိုက်လို့တကယ်ဒီ certify ပြည့်ချင်လို့ဖြည့်ရတဲ့လူများပါနော်အဲ့ NAP တဲ့သူတွေအနေနဲ့ကတော့ဆရာပြောတဲ့အချက်တွေကတော့ဆရာဆိုရင်ဒီ exam နဲ့ပတ်သက်ပြီးတော့ train ပေးနေရဆိုတော့ဆရာနေဒီဥစ္စာကိုပို့ပြတယ်နောက်တစ်ခုတစ်ချက်ကဥမာခုတော်တော်များလဲဒီဟိုစပြီးတော့ squad ချိန်ညာတော့ကြာပါပြီဒီ2020 February မှာ change ွားတယ် version changes နဲ့ပတ်သက်ပြီးတော့တချို့အကြောင်းမသိသေးဘူးတချို့ကြောင့်လဲနားတော့နားလဲတယ်ဒါပေမဲ့ဘာကွာသွားလဲဆိုတဲ့ချက်လေးကိုမသိသေးဘူးအဲ့ဒါလေးနဲ့ပတ်သက်ပြီးဆရာ detailing ပြပါဦးမှာ Cisco ရဲ့ version changes ဖြစ်သွားတယ်ဒီ announcement မှာတိုင် 2020 February မှာဖြစ်သွားတယ်ဒီ CCNA version changes တွေအဲ့ဒါလေးကိုဆရာတို့ပြောပြပါဟုတ် CCNA version changes ဖြစ်သွားလို့ရှင်ခုနဆရာဆရာလေးနဲ့ပဲတစ်ချက်ပြန်ပြပါမှာเนาะဟုတ်ကဲ့ဟုတ်ကဲ့ဆိုအဓိကအရင်မှဆိုလို့ CCNA routing switching တွေပါတယ်များရှိတယ် wireless to design to voice to အရင်မှဆိုလို့ရှင် separate တွေအများကြီးပတ်ဖြစ်တယ်အခုဆိုလို့ရှင်ဒီ level မှာဆိုလို့ associated professional expert architect ဒါအရင်က format တိုင်းပဲအဲ့ဒီပြင် viber ပါလဲဆိုလို့ရှင် technical specialist certification တွေပါပါလာဒီမှာဆိုလို့ရှင်ကိုဒီတွေ့အတွက်တိုင်းပဲ collaboration တွေပါအောင်ရเนาะဒါကြီးကထပ်တိုးဖြည့်ပြီးရတဲ့အရာတွေဖြစ်တယ်ဆိုအဓိကဆရာကပြပြချင်နေဆိုလို့ရှိရင်အရင်ကဆိုလို့ရှိရင်အဲ့ဒါတခုဆရာရှင်းပြမယ်နော်ဟုတ်ကဲ့ဒီမှာဆိုလို့ရှိရင် CCNA routing switching ဆိုလို့ရှိရင် 200.125 ဟုတ်အခုက CCNA ပဲဆိုပြီးတော့သူက
ဒီ routing switch တွေပါတော့မထည့်တော့ဘူးဒါဆိုရှင်အခုကျွန်တော်လက်ရှိပြင်လိုက်တဲ့ example က231ဟုတ်ကဲ့ဆိုတော့အဲ့ဒါဖြည့်စရာမလိုတော့အရင်ကဆိုလို့ရှိရင် CCMP ဖြည့်မယ်ဟဲ့ဆို CCMP ဖြည့်ရတယ်ဟုတ်ကဲ့အခုကတော့ CCMP ဖြည့်ခြင်း CCMP ဖြည့်စရာမလိုတော့ဘူးမလိုတော့ဘူးဆိုတော့ CCMP အရင်ကဆိုလို့ CCMP RS ဆိုရှင်ဒါ3ပါတာပေါ့နော် Route Switch Troubleshoot 300 101ပြီးလို့ရှင်300 115ပြီးလို့ရှိလို့ရှင်300 135ဆိုရှိတယ်အခုဒီ version 10မှာကျတော့ဘလို့ဖြစ်သွားတယ်ဆို CCMP Enterprise ဆိုပြီးတော့ဖြစ်သွားတယ်ဆိုတော့အဲ့ဒီမှာဆိုလို့ရှင် CCMP Enterprise မှာဆိုလို့ရှင်ဟုတ်တယ်ဆိုတော့အဲ့ဒါလေးတစ်ခုပေါ့နော်ဆရာနည်းနည်းလေးပြောပြချင်ပါတယ်ဆိုတော့ဒီမှာဆိုလို့ရှင်ဒါrequire exam မှာဒါကိုကတော့မဖြစ်မနေဘတ်ပုံးဖြူရမှာဖြူဖြစ်ရမှာဒါမဲ့ဆရာတော်ကအောက်မှာ concentration ကကြတော့ choose one choose ဒါပြောမယ်ဆိုတော့ major ဒီကောင်ကကြတော့ minor ဆိုတော့ပြောမယ်ဆိုလို့ရှိရင်ကိုတစ်ပါးသားနဲ့ concentration တစ်ပါးသားနှစ်ပါးသားတွဲလိုက် MB ဖြစ်ဩဩတော့ကို specialize ရွေးခိုင်းနေပြီပေါ့ MB မှာဟုတ်တယ်ဆိုတော့ပြောမယ်ဟဲ့ဆိုလို့ရှိရင်အရင်ကဆိုလို့ရှိရင် CCMP RS သူလည်း CCMP RS ကိုလည်း CCMP RS ပဲအဲ့ဒါဆိုလို့ရှိရင်နှစ်အောင်စလုံးကဒါ road to နေသူဖြစ်နေတယ်အခုဒီမှာကြာလို့ရှိရင် CCMP enterprise ဖြစ်တယ်ဒါမှမဟုတ်ကို specialist ကကိုကဒီမှာဆိုလို့ရှိရင် enterprise routing switching routing service ပိုင်းနေဆိုလို့ရှိရင်ဒါကို specialist ကတကောင်းနော်ဆိုတော့ဒါမှမဟုတ်သူလည်း CCMP enterprise ပဲဒါမှမဟုတ်ဒီကောင်ကသူက ST1 solution part ကိုတောင်းယူ guys ST1 solution specialist ဆိုသူတက်တက်ထပ်ပြီးဆိုအဲ့ဒီတခုနည်းနည်းလေးဆရာပြောပြချင်ပါတယ်ခဏလေးပါဆိုတော့တိစီကျင်းတာအရင်ကဆိုလို့ရှိရင် associated professional ပြီး inspector နေသွားတယ်အခုကတော့ specialist ဆိုတာကြားထဲမှာတခုပါလာတယ်အဲ့ဒါဆိုဆရာတို့ specialist ကိုဘယ်လိုဖြည့်ရမလဲပေါ့ specialist ဖြည့်ခြင်းရှင်းရှင်းလေးပဲ MP enterprise ကိုပဲဆက်သွားမယ်အဲ့ဒီထဲမှာမှာ code တပါတာဖြည့်ခြင်းဖြည့် concentrate တပါတာသူကကြိုက်တာအရင်ဖြည့်လို့ရတယ်ပေါ်စမစီအကိုဖြည့်လိုက်ပြီဆိုလို့ရှိရင်အဲဆိုရှင် specialist ဆိုတော့တခုထုတ်ပေးတယ် certificate တခုထုတ်ပေးတယ်ဟောပါပေါ့နှစ်ပါးသားလုံးမပြီးသေးတဲ့အချိန်မှာ CCMP specialist ပဲဟောပါပေါ့ enterprise မဖြစ်သေးတဲ့ကာလဘူးဟုတ်တယ်အရင်ကဆိုလို့ရှိရင် route switch troubleshoot သုံးခုပြီးမှ CCMP routing switch ဆိုတက်ရွက်ပဲထွက်လာတယ်အခုကတော့မဟုတ်ဘူးသူကဦးတပါတာဖြည့်လဲ specialist တက်ရွက်ထုတ်ပေးတယ်အကယ်လို့ဒီ concentration နှစ်ပါးသားဖြည့်ပြီးတော့ CCMP ဆိုပြီးတော့သူကတခုပြန်ထုတ်မယ်နော်ဟုတ်ကဲ့ဟုတ်ဟုတ်ဟုတ်ဒါဆိုတော့ဒါဆိုတော့ရှင်းသွားပြီပေါ့နော်။ဘာလို့ဆိုတော့အခုကတော်တော်များ announcement ထွက်လာတဲ့အချိန်မှာပေါ့နော်။ဟိုမှာဟိုဖြည့်ဟိုမှာပေါ့တလပိုင်းဖြည့်ခြင်းတဲ့လူတွေကငါဘာရှင်းတိရောက်မှာပဲဖြည့်ရမလားပေါ့နော်။ဘာရှင်းအဟောင်းမှာပဲဖြည့်ရမလားဆိုပြီးဘာတွေအဲ့လိုမျိုးကြီးစိတ်ကြီးကဇဝေဇဝါတွေဖြစ်နေတော့အဲ့တော့ဒီလိုမျိုးဆက်ရှင်းပြလိုက်တဲ့အချိန်မှာစိတ်ထဲမှာဇဝေဇဝါဖြစ်နေရတာလည်းရှင်းသွားပြီပေါ့နော်။ MPE တမားအနေနဲ့လည်းဆက်ဖြည့်မယ်ဆိုလို့ရှိရင်တော့ဒီဆရာပြောတဲ့ enterprise level မှာကိုကြိုက်တဲ့ဒီ subject ကိုရွေးပြီးတော့ဖြည့်လို့ရတယ်ပေါ့နော်။ဒါပေမဲ့အဲ့လိုမျိုးဟိုဖြည့်ပြီးတော့ပြောချင်တာတော့အဲလိုဖြည့်မယ်ဆိုရင်လည်းကဲဒီကိုတကယ်ဆရာရင်းနဲ့တိုင်ပင်ပြီးတော့ဘယ် subject ကဘာလဲဆိုတာကိုဆွေးနွေးပြီးတော့မှပဲဖြည့်စေချင်ပါတယ်ပေါ့နော်အဲ့ဒါလေးကတော့ဖြည့်ဆွဲပြီးပေါ့နော်ဟိုခေါင်းစဉ်ကြည့်ပြီးတော့မဖြည့်စေချင်ဘူးချိုးကြတော့လည်းဟိုခေါင်းစဉ်ကြည့်ပြီးတော့ဖြည့်ရတယ်လည်းရှိတယ်ပေါ့နော်အဲအဲ့ဒါလေးဆက်ပေါ့နော်ပြီးနောက်တစ်ခုကကျတော့ဘာလဲဆိုတော့ဥမာဟို version upgrade လုပ်ချင်တဲ့သူတွေအတွက်ကကျတော့ဥမာ NAO expert ဖြစ်သွားပြီ MPO expert ဖြစ်သွားပြီဥမာဟိုတချို့ဆိုလဲ version ဟောင်းမှာ NA ဖြည့်လာတယ်ဒါပေမဲ့အခု version အစ်တမှာ NA ကိုဟို expire ဖြစ်တော့မယ်ဖြစ်တော့မယ်ဆိုတော့အဲ့သူတွေအနေနဲ့ရောဘာဘေးပါတာကိုပြန်ဖြည့်ရမှာလဲဘာတွေဘယ်လိုလုပ်တဲ့လုပ်ရမှာလဲဆရာအဲ့ဒါလေးတစ်ချက်တော့ပြောပြဟုတ်ပြီဆိုတော့အဓိကက NA expire ဖြစ်တော့မယ်ဒါပေမဲ့ MP level မရောက်သေးဘူးဆိုလို့ရှင် NA ပဲပြန်ဖြည့်ဒါမှမဟုတ် NA ပြန်မဖြည့်ဘဲနဲ့လည်း MP ဆက်နေရအောင်ဆရာတို့ရှင်းလားမသိဘူးMP ကိုချက်ချင်းသွားပြီးတော့သွားဖြည့်လိုက်မယ်ဆိုလို့ရှိရင်ကိုက MP certified ဖြစ်သွားပြီး MP level မရောက်လို့ရှိရင်ပြောခံအောင်ဟုတ်ကဲ့ဟုတ်ကဲ့ဆရာပြောချင်တဲ့ဘောကပြန်ဖြည့်ပါလားโอเคလေးလာပြီးတော့မှဖြည့်ပေါ့โอเค NA ကိုပြန်ဖြည့်မလားဒါမှမဟုတ်ရှင်ပြန်မဖြည့်ဘဲနဲ့ MP ကိုဆက်လေ့လာမယ်အဲ့ဂျားထဲမှာပဲနေပါအော်ဟုတ်ပြီ။ဒီတော့နည်းနည်းလေးဆရာတခုထပ်ပြီးတော့ပြောပြချင်တာလေးပေါ့နော်။ဘာလဲဆိုလို့ရှိရင်ဒီကောင်က N ကိုဖြည့်လိုက်မယ်ဆိုလို့ရှိရင်သူက CCI အတွက်ဒီရေးဖြည့် lab နဲ့ဆိုပြီးတော့အရင်ကအဲ့လိုခွဲထားတယ်အခုလည်းရှိတော့မှာပဲရေးဖြည့်ရဲ့ lab ဖြစ်အဲ့ဆို n ကိုဖြည့်လိုက်ပြီ cc ဒီမှာဆို ccmp n ကိုတပါတာဖြည့်လိုက်ပြီဆိုတော့အရင်ရေးဖြည့်ပြစမ်းလို့တော့ lab ကိုတန်းဖြည့်ရတယ်အော်တော်ပါပြီတော်ပါပြီအော်အရင်လိုမျိုးအိုင်ဖြည့်ကြအိုင်နှစ်ပါတယ်လို့တိတန့်ခွာရမဟုတ်တော့ဘူး mp mp ရဲ့ n ကိုဖြည့်လိုက်ပြီဆိုတာနဲ့ဒီ cci lab ကိုတန်းဖြည့်လို့ရတယ်ဆိုတော့ပေါ့
ဟုတ်တယ် CCI လက်ကိုတက်တက်ချူရီအဲဆာမွေးဇေယျအနေနဲ့ဒီကောင်ကအခုအန်ကွာကြတော့ဘယ်လောက်လဲဆိုလို့ရှိရင်ဒေါ်လာ450ပေါ့နော် sorry ဒေါ်လာ400ဒီကောင်ကအန်ကွာဒေါ်လာ400ပြီးဒီအောက်ကဒီ concentration ရတပါတာချင်းစီကဒေါ်လာ300ဖြစ်ပါတယ်စုစုပေါင်းဒေါ်လာပဲလား okay ဟုတ်အဒေါ်လာ300ပါ။ဘာမှတပါတာချင်းဒေါ်လာ300ပါနော်။300ပါနော်။အဲ့တော့ဈေးနည်းနည်းတက်တာသွားရလို့ပြောရမှာပေါ့နော်။အဲ့ဒါတင်းကောင်းပဲ။ဟုတ်တယ်ဈေးလည်းတက်တာပါ။ပြလို့ရှိရင်အာတနေ့လေးပေါ့နော်ဆရာနည်းနည်းပြောဆရာလေးတွေ့ရှိတာ။သူ့ရဲ့မျိုးပုံစံလေးတွေဆရာနည်းနည်းလေးဆရာပြကြတာ။အခုဆိုဆရာလက်ထံမှာ and go ရောအဲ့ဒီ concentration အကုန်လုံးဆရာလက်ထံမှာဆရာရှိနေပြီ။အာဘယ်ရောက်တော့လဲဆိုတော့ဒါ and go အခုရဲ့မျိုးအချို့ပေါ့နော်။ Okay ။ဒါ and go ရဲ့မျိုးအချို့ဒီကောင်ကတခုကောင်းတာဗာလဲပဲဆိုလို့ရှိရင်လက်တွေမပါတော့อ๋อว่าบ่ตัว drum draw นี่บาดิเวชาร์จติดแล้วบ่โหดเลฟนี่มาป่าတော့ပြီးတော့ရှိလို့ရှိရင်လည်းဒါလုံးဝကိုကတော့အရင်လုံးဝပုံစံအစ်စ်လို့ပြောလည်းမဟုတ်ဘူးဆိုတော့အရင်အတိုင်းပဲလက်ပြုတ်သွားတယ် simulation တွေမှမပါတော့ तू အဓိကဒီ choose တွေပဲ choose one ရှိမယ် choose two ရှိမယ်ပြီးလို့ရှိရင် drag and draw ဒါလေးတွေနဲ့ပဲဆရာတို့ကဖြေရမှာဖြစ်ပါတယ်အရင် CCI လို့မျိုးပေါ့ CCI ဆိုလို့ရှိရင်မေကွန်းတရားဖြေရတယ်မေကွန်းတရားဖြေရတယ်ပေါ့နော်အခုဒီမှာဆိုလို့ရှိရင်လည်းဆောင်းကမေကွန်းတရားကြောင့်ပဲဖြေရမယ်လက်တွေပိုင်းမှာပါတော့အရင်လည်းကောင်းသွားတယ်ဆိုလို့ရှိရင်လည်းဒါမေကွန်း sample တွေပေါ့နော် sample တော့မဟုတ်ဒါတကယ်ဆောင်းဝင်မေကွန်းနဲ့မှဖြေရတာဆိုတော့မေကွန်းပုတ်ရတော့ဒီမှာဘယ်လောက်လဲတော့မသိဘူးပေါ့နော်ဆိုတော့ဒီမှာဆရာဟုတ်တယ်ရတာတော့ရှိတယ် concentration နဲ့ရှိတယ်အခုဆရာဒီတည်းဆရာကလည်း share ပေးသွားဖို့ရှိတယ်ဒါပေမဲ့အဲ့တော့ဆရာ PC version နဲ့လည်းပြန်ရေးပေးဟုတ်တယ်ဟုတ်ဟုတ်ပြီကောင်းပါဆရာဟောပေါ့အဲ့ဒါဆိုရင်ဟိုအရင်လိုကျွန်တော်တို့ဖြေတဲ့ခါမှာဒီ lab တွေမပါတော့ဘူးအဲဒါမေကွန်းများသွားတယ်အဲ့တော့ကောင်းတဲ့ချက်ကဘာဖြစ်သွားမလဲဆိုတော့မေကွန်းများသွားတဲ့အတွက်ကျွန်တော်တို့ output ရခိုင်တို့ပုံများသွားလို့ပြောရမှာပေါ့နော်ဟုတ်တယ်ဟုတ်တယ်ပြဟုတ်ဟိုအတိအကျတော့အမတ်ကတော့ဟိုအရင်ကအတိုင်းပဲအရင်မပြောင်းနေသွားဘူးပိုင်းစီရလည်းတစ်ထောင်ဟုတ်ကဲ့ဟုတ်ကဲ့ဒါတွေအကုန်လုံးကတော့ကျွန်တော်တို့ဒီ Cisco ရဲ့ official website မှာကြေညာပြီးသားပေါ့နော်ဒါတွေကဒီ certification နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုမတိသေးတဲ့သူတွေအတွက်အဲဆရာကနေပြောဝင်ပြပေးတာပါအဲ့တော့ဆရာအနေနဲ့ဒီ passing score ကဘယ်လောက်လောက်ရှိလဲခင်ဗျ sorry ဒီအခု passing score ကအပြောင်းလဲရှိလားခင်ဗျဆရာအာ passing score ကကျတော့အခုဒီမှာဒီ anchor မှာဆိုလို့ရှိရင်8.5ပါနော်ဒီ passing score ကလေရောကဒီ routing switch မှာဆိုလို့ရှိရင် roundness switch က990 990 troubleshoot က846 mm ရမှာအခုဒီမှာကျ85 85ဘာပြော85ပဲ85ပဲဟိုကျွန်တော် Cisco က shop ပေးလိုက်တယ်လို့တော့မြင်ရတယ်နော်ဟုတ်တယ် Cisco ကသူ့ရဲ့ဒီ trend တစ်ခုပေါ့နော်ဒါပြောမယ်ဆို lab တွေကနောက်ပိုင်းပါလာမယ်လို့တော့ဆရာအထက်မင်းနေပေါ့နော်ဆိုတော့အစပိုင်းမှလို့ပဲဒီလိုမျိုးလွယ်ပေးတာလားပါလာလို့ဆရာလို့ပြောတော့မှတပူဒါပေမဲ့အခုလောဆယ်လက်မပါသေးဘူးဒီကုနေရတဲ့ဒိတ်တွေပါတယ်လို့အရင်တော့ဆိုတော့ version change နေဆိုတာကျွန်တော်တို့ဒီမေကွန်းလေးတွေပဲ change သွားတယ်အဲ့တော့နည်းစာလေးတွေပဲ change အခုကကျတော့အကုန်လုံးနှီးပါးကို change သွားတာဆိုတော့လေဒီအမှန်တမ်းပြပြရရင်တော့ဒီကျွန်တော်တို့ဒီလေဒီလိုဆရာရှင်းပြရတဲ့အတွက်ကျေးဇူးတင်ပါတယ်ဘာလို့ဆိုတော့ဟိုတော်တော်များများကျတော့ဖတ်တယ်ဒါပေမဲ့နားသိမ့်မလဲဘူးကောနော်ဟိုဥမာဟိုနှစ်ပါးသာပဲဖြေတော့ငါ MP ဖြစ်မှာလားဒီမှာဟို choice တွေအများကြီးရှိတော့ဥမာငါ specialize ရွေးတော့တဲ့နေပါတာတွေကဘာတွေလဲဆိုတော့ဥမာကျောက်ကလို့ရှင်းပြလိုက်တဲ့အချိန်မှာအကုန်လုံးရှင်းရှင်းလင်းလင်းဖြစ်သွားတယ်ပြီးတော့ဖြေမယ်လို့စဉ်းစားထားတဲ့သူတွေအတွက်လည်းစဉ်းစားလို့ရသွားတာပေါ့နော် okay ငါဘယ် subject ကိုဟို specialize လုပ်မှာလဲဆိုတာဒါအရင်ကောက်နေချက်ပေါ့ပြီးတော့နောက်တစ်ခုက cyber op အကြောင်းတီးလိုက်ရတာတော်တော်အိုက်တယ်ပေါ့နော် okay ကျွန်တော်ဒီ Cisco အကြောင်းလေးတွားနေရတော့နည်းနည်းပါပြီနော်ဒီ live bot တော့ကျွန်တော် banner နဲ့ပတ်သက်ပြီးတော့ sharing လုပ်တာမဟုတ်ပါဘူးကျွန်တော်ဒီနိုင်ငံမှာဒီ popular ဖြစ်နေတဲ့ certification ကိုဆရာဒီဆရာကောင်းနေနဲ့ကျွန်တော်တို့ရှင်းပြတာဖြစ်တဲ့အတွက်ဒီ certification နဲ့ပတ်သက်ပြီးတော့ကြော်ညာတာလည်းမဟုတ်ပါဘူးအဲ့ဒါလေးတစ်ချက်ကြိုပြီး request လုပ်ထားပါတယ်ပြီးတော့ဆရာကိုကျွန်တော်မေးချင်တာ automation အကြောင်းလေးနဲ့ပတ်သက်ပြီးတော့ဆရာကိုလည်းနည်းနည်းမေးချင်ပါတယ်အဲ့ automation ဆိုတာလေးကိုကျွန်တော်ဆရာရှင်းပြလိုက်တယ်ပေါ့နော်ဒီဒါပေမဲ့ automation ကိုကျွန်တော်တို့အနေနဲ့အမှန်တမ်းပြောရင်တော့ဒါ automation ကဒီ programming ကိုနဲ့ຫນွယ်နည်းနည်းຫນွယ်တယ်ပေါ့နော်အဲ့ဆိုရင် automation ဆိုတာဘာလဲပေါ့နော်ဘယ်မှာသုံးတာလဲအဲ့ပြီးလို့ရှိရင် automation ကိုလေ့လာပြရတဲ့ဒီလမ်းညွန်လေးတွေကိုဆရာတစ်ချက်လောက် sharing လုပ်ပေးပါဦးအဲဟုတ်ကဲ့ဟုတ်အဲ now automation ကတော့ပြောမှာ history ရှိရဲ့အဓိကဆရာတို့လူ human action တွေလုပ်နေတဲ့နေရာမှာအစားထိုးဖို့တော့နော်ဆိုတော့ဟုတ်ကဲ့ဒီအဓိကဆရာတို့ဒီခုနပြောဆရာတို့ python script ပေါ့ right ဆိုတော့ဆိုတော့ configuration for example ပေါ့နော်ဒါမြန်အောင်ပြောမှာ history ရှိရင် router ဆက်လုံးရှိရဲ့ history ရှိ
ရင်ကဆရာဒီ traditional မှာဆို10လုံးရှိတဲ့ case 10လုံးစလုံးဆရာကွန်ဆိုးကျိုးတွေ back ပြီးတော့ထိုးပြီးတော့ configuration တွေဝင်တော့ကြတယ်ဟုတ်တယ်မလားဟုတ်တယ်ဟုတ်တယ်ဆိုတော့ number 1 number 1ချက်အချိန်ကုန်တယ်အဲ့ကတော့ဒီ notepad ထဲက copy paste ဆွဲထည့်အောင်မယ်စူပါအောင်တော့ချိန်ပေးရတယ်ပြီးလူလည်းအများကြီးလူတယ်ဒီနောက်ပိုင်းမှာဆရာထင်တယ် network engineer အရေတော့သူတို့ short ချသွားမှာဆရာထင်တယ်အဓိကနောက်ပိုင်းကျတော့ရှင်ဒါ AI ပေါ့နော်ဒါအရှိမပြပြခဲ့တဲ့ဆရာကြီးတွေလည်းပြပြထားထားပါတယ်ဆိုတော့အဲ့ AI နည်းပညာတိုးတက်လာမယ်အခုဆိုပဲကြည့်ပါလားအခု device တွေအကုန်လုံးကဒီ hardware တွေမဟုတ်တော့ပဲねသူက software တွေဖြစ်လာတယ် software တွေဆိုတော့ appliance တွေလိုမျိုးပေါ့နော်ဆိုတော့အဲ့ဒီဟာတွေ danger project အတွက်ကတော့ဆရာခုနပြောတဲ့ automation tools တွေလိုအပ်ပါတယ်ဆိုတော့အဲ့ automation tools ကို handle လုပ်ချင်တယ်ဆိုလို့ရှိရင်ခုနပြောတဲ့ဒီ script တွေကိုရေးလို့တက်ရမယ်လို့ရှိလို့ရှိလို့ရှိရင်ဒီအဓိကပေါ့နော်ဒီ script တွေဖတ်လို့တက်ရတယ်။ဒါအဲ့ script တွေနဲ့ပဲသူက node ထဲမှာရှိတဲ့ဒီ deploy လုပ်လို့ရတာကိုသူက automated တလုံးလုပ်ပြီးသွားမှာဖြစ်တယ်။ဟုတ်ပေါ့အဲ့ဒီဆရာပြောတဲ့ဟာမှာဟိုပုံလေးတစ်ပုံသွားပြီးတော့ဒီဟာလူတယောက်ကျွန်တော်လွန်ခဲ့10နှစ်ကဗီဒီယိုရိုက်နေအချိန်မှာသူက husky ပေါ်ကနေပြီးတော့ drone shot ရိုက်တယ်။နောက်10နှစ်လက်ကြောင်အဲ့ဒီနေရာမှာအဲ့ဒီညမှာ drone camera ဖြစ်သွားတယ်ပေါ့နော်ဆိုလိုတာကတော့ကို upgrade လုပ်ပေါ့နော်မလုပ်ရင်တော့ခုနေရပျောက်သွားမယ်ဆိုတဲ့သဘောပေါ့နော် automation တွေစပြီးတော့ဟိုတော်တော်များများတုံးလာကြပြီပြီးတော့ကျွန်တော်တို့စီမှာလည်းဟို automation တုံးနေတဲ့နေရာတွေရှိရဲအဲ့ဒါတွေကျွန်တော်တို့တွေ့ရတယ်ဒါပေမဲ့တော့ဟိုဘာလဲ public area ကျွန်တော်တို့ဒီ percentage ကြည့်မယ်ဆို automation ကိုတကယ်ဟို control လုပ်နိုင်တဲ့ engineer တွေကတော့ကျွန်တော်တို့တော်တော်နည်းပါသေးတယ်အဲ့ဘာကျွန်တော်တို့ကိုယ်တိုင်လည်း automation ကိုလေ့လာနေတဲ့သူတွေဖြစ်တယ်အဲ့တော့ automation နဲ့ပတ်သက်ပြီးတော့အမှန်တမ်းပြောရင်ဒါဆိုရင် nepal တစ်ပေါ့ဖြစ်နေပြီပေါ့နော်အဲ့တော့ automation နဲ့ပတ်သက်ပြီးတော့ဆရာဒီနောက်ဆုံးအပိတ်အနေနဲ့ automation အကြောင်းမှာဘယ်မှာလေ့လာလို့ရမလဲပေါ့နော်ဒီမှာ automation နဲ့ပတ်သက်ပြီးတော့ဥမာ freelance နေမဲ့ဖြစ်ဖြစ်ဥမာပေါ့ automation နဲ့ပတ်သက်ပြီးတော့ဖတ်လို့ရမယ် website လေးရှိရင်ဆရာ sharing လုပ်ပေးပါဦးဟုတ်ကဲ့အဓိကတော့ပေါ့နော်ဆရာအချင်းချင်းဆရာပေးချင်တာ www.network.lesson.com ဆိုတော့အဲ့ဒီမှာဆိုလို့ရှိရင်အဓိကဒီဆရာကိုတော်တော်များတိကျတယ်ပေါ့နော်အားကြောင့်လည်းဆိုလို့ရှိရင်တော်တော်များမြန်မာနိုင်ငံမှာခေတ်ဆက်တော့ how to master CCNA ဟုတ်တယ်မလားဟုတ်ကဲ့ဆိုတော့အဲ့ဒီလေးဆရာပါတယ်ဆိုလို့ရှိရင်ဒါဟုတ်တယ်ဟုတ်တယ်သူပေါ့နော်ဆိုတော့အဲ့တိုင်မှာဒီထဲမှာပါပါတယ်ဒီသူရေးပြတာတဲ့အတိုင်မှာ automation ဆိုတာပါပါတယ်ဆိုတော့အဓိကဒါ231နော်ဆိုတော့ဒီထဲမှာသွားပြီးကြည့်မယ်ဟဲ့ဆိုရှင်သူရေးထားတဲ့ course တွေထဲမှာဒီ automation and programmability နော်ဆိုတော့ဒီထဲမှာဆိုလို့ရှိရင်အဲ့မှာသွားဖတ်ကြည့်လို့ရတယ်ဆိုတော့ဒါမှမဟုတ်ခုရှိတာဒီကောင်ကကျတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်ဒီကောင်ကဒီ trial ပေါ့နော် trial ဆိုတာအပြည့်ဝတူမပေးတာဘူးပြည့်ဝတူမပေးတာဘူးအဲပေးတဲ့ဟာလည်းရှိတယ်ပေါ့နော် free ပေးတဲ့ဟာတွေကိုကတော့ဖတ်ကြည့်လို့ရတယ် free ပေးတဲ့ပထားတဲ့အရာဆိုလို့ရှိရင်တစ်လောက်တော့ $30 ပေးရတယ်ဟုတ်ဒေါ်လာ30ဟုတ်ကဲ့ဟုတ်ဒီတဲမှာဆိုလို့ရှိရင်ခုနပြောတဲ့ဒီ automation နဲ့ဆိုင်တဲ့ဒီ network programming အကြောင်းတွေတော်တော်များစွာထည့်ရေးပေးထားတယ်ပေါ့နော်ဒါဆိုရှင် SD1 အကြောင်းတွေပါတယ်ခုနဆရာပြောပြခဲ့တဲ့ဒီ device တွေအကုန်လုံးက virtual ဖြစ်လာပြီခုဒီမှာဆိုကြည့်ပါလားဒီ project ကြည့်လိုက်ဒီမှာဆို server server တစ်လုံးထဲမှာတင် VMware တင်ထားတယ် VMware ပေါ်မှာလည်း infra တစ်ခုလုံးသူကဆောက်ထားတယ်ဆိုတော့အဲ့ဒါနဲ့အပြင်က real device ကိုသူက link ချိတ်ထားတယ်ပေါ့နော်ဆိုတော့နောက်ပိုင်းမှာ computer တော်များများဒီလိုမျိုးပုံစံဖြစ်လာပါပြီလို့ဆိုတော့ဒီအရေ handle တဲ့ logo address solution ကိုခုနကပြော automation tools တွေဆောက်တော့တယ်ဆိုလို့ရှိရင်ဒီ virtualization technology ဆောက်ပေးလာနော်ဆိုတော့ဆရာအချင်းချင်းဆရာပေးချင်တာတော့ဒီ site တွေက www.networklesson.com ဆိုတာဒီချက်လာတော့လိမ့်မယ်ဟုတ်တော့နော်โอเคอ่าအဲ့ဆိုရင်တော့အရင်တော့လို့ traditional networking ဟုတ်နေတော့ပဲねကျွန်တော်တို့ automation networking ဆိုတဲ့နေပြောတာဆိုရင်တော်တော်ဒီ percentage တော်တော်များအောင်ပြောင်းလဲလာပြီပေါ့နော်အဲ့တော့ဒါကိုယ်အနေနဲ့ကိုယ်တိုင်လည်း upgrade လုပ်ထားဖို့တော်တော်တကယ်လိုလာပါပြီအဲ့တော့ဒီဆရာအနေနဲ့ဒီခုနပြောပြတဲ့ကောင်းစင်တော်တော်များများမှာဒီနောက်ဆုံးပိတ်အနေနဲ့ဒီဖြည့်ဆွက်ပြီးပြောချင်တာဗာများရှိတယ်ဒီโอเคအဓိကပေါ့နော်ဆရာလုံငန်းအကြောင်းလည်းနည်းနည်းလေးဆရာပြပြချင်ပါတယ်ဆိုတော့အဓိကပေါ့နော်ဒီမြန်မာမှာအခုဆိုလို့ရှိရင်ဒီ site တော်တော်များသိပါတယ် job.com.mm เนาะဆိုတော့ဒီ service network engineering နဲ့အသက်မွေးကြောင့်ပြုမဲ့လူတွေကဆိုတော့အခုဒီမှာဆိုလို့ရှိရင်ဒီ job role တွေတစ်ချက်တော့ကြည့်လိုက်ပါเนาะဆိုတော့အများဆုံးမြန်မာနိုင်ငံမှာ popular အဖြစ်ဆုံးကတော့ sales business ပေါ့เนาะဆိုတော့ဘာကြောင့်လဲသူ့ရဲ့ job ပေါ်တဲ့ position က490ခုမှာပဲထားပါတယ်เนาะဒီကောင်က first ဒုတိယကျတော့ accounting အဲ့ဒီကကျတော့ marketing media creative ကျတော့အစ်စ်၄နေရာမှာချိန်ပါတယ်ရှင်းပြောကြည့်လိုက်မယ်ဆိုလို့ရှိရင်လေဆိုတော့ဒါလေးကိုဘာလို့ဆရာပြပြရလဲဆိုလို့ရှိရင်အခုငါဒါတော့တိသွားငါဒါဖြည့်သွားတယ်ငါပါဆက်လို့ရလုပ်ငန်းဝင်တယ်ဘယ်လိုဝင်ရမလဲဆိုလို့ရှိရင်
ဒီ job.com.mm လို့တို့မှာတွေ့ job role တွေပါ live ကြည့်လို့ရပါတယ်ဒီမှာဆိုလို့ရှိရင်အာရှာရှာကြည့်လို့ရပါတယ်ဆိုတော့ network engineer ဆိုပြီးတော့ဗောနော် network engineer ကြည့်ရတယ်အဲဒီက engineer ဆိုပြီးတော့သွားရှာကြည့်လို့ရတယ်မှဆိုလို့ရှိရင် core နေရာရှိအခုခုဆိုတဲ့မှာဆိုလို့ရှိရင် KB စမ်းနေနော်ဆိုတော့ဒီလိုမျိုးမျိုးရတယ်မှာသွားရှာလို့ရတယ်အဓိကတော့သူတို့လစာတွေကတော့ဒါနေ့ shape တွေရှိတယ်ဆိုတော့ဖော်ပြထားရတာရှိတယ်နော်ဆိုတော့နောက်တစ်ခုကဆိုတော့နိုင်ငံခြားမှာလို့သွားရှောက်ချင်တဲ့ list ဆိုတော့ street job street ပေါ့နော် okay jobstreet.com မှာလည်းသွားကြည့်လို့ရတယ်ဒီမှာဆိုလို့ရှိရင်အဲ့ link ကိုဆရာပေးရတယ်ဒီ post တွေလည်းအောက်မှာဆရာတစ်ချက်ပြန် share ပေးမိတယ်လားဆိုတော့ဒီမှာဆို network engineer ဆိုရှာလိုက်မယ်ဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင် Singapore dollar 6000နဲ့ 8000 ကျားပေါ့နော်သူရခေါ်တဲ့ဒီ position တွေသူရ query ရှိတယ်အခုဒီမှာဆိုလို့ရှိရင် job role ကတော်များတယ်ခေါ်တဲ့ဟာတွေ network engineer job တွေနိုင်ငံတကာမှာသူလုပ်ငန်းတွေတိုးတက်လာပြီဆိုကြတဲ့သူတို့တယောက်နဲ့တယောက် networking ချစ်ဆက်ဖို့တဲ့ job engineer network engineer တို့များတွေ့ပါတယ်เนาะဆိုတော့ဒီအားကြောင့်ဆရာနည်းနည်းအားလေးပေးချင်တာပါဆိုတော့ဒီမှာဆိုလို့ရှိရင်ဒါသူ့ရဲ့ job တွေ experience တွေအခုဒီမှာဒေါ်လာ5000နဲ့6000နဲ့8000ကြားဆိုတော့သူ experience တောင်းပါပြီခုစပိုးစီမှာ CCM နေလိုအပ်တယ် CCMP ကပရဖာတောင်းတယ်ဆိုတော့ဒီလိုမျိုးတွေပေါ့เนาะလို့ရှိရင်ဒါရောတခြားသော other certification တွေတော့တောင်းပါတယ်ပြီး experience တောင်းပါတယ်အခုမှလို့ရှိရင်အတွက် level တွေအကုန်ပေါ်ပြထားတယ်ရလို့စဉ်းဝင်စားရလို့ရှိရင်เนาะဒီ email တွေပဲဖြစ်ဖြစ်ဟိုတန်းပြော email ကို CV form ဒီမှာ landing เนาะသူတို့တကယ်စဉ်းဝင်စားရင် Viber တော့မဟုတ် Skype ကနေပေါ့ဒီ land ပြီးတော့ video conference နဲ့ interview တွေပါရှိပါတယ်ဆရာတိတော်တော်များလဲအဲ့လိုမျိုးသူတို့ကြိုက်လို့ land ခေါ်သွားတယ်များတဲ့ရှိပါတယ်အဲ့လိုเนาะဆရာမလို့ရှိရင်ဒီဒီပညာရေးဆရာတို့ကလေ့လာထားမှာပေါ့เนาะဒီကတော့တဘောပြပြရမယ်လေဆိုလို့ရှိရင်လောက်ကန်ဖိန်လန်လည်းများတယ်ဟုတ်ပါဘူးဆိုတော့လောက်နေလို့လည်းအများကြီးရှိတယ်ဒီအကြောင်းလို့ဒီ community ကဆက်ထင်ပါတယ်ဆိုတော့ network engineer အရေးအတွက် short မလို့တာဆရာပြောတာပါဒါပေမဲ့ forward လို့လည်းအားရှိပါဒါပေမဲ့ pager တစ်ခုတော့ scale မရှိဘူးလို့ဆိုတော့ short ကျော့တော့တယ်ဟုတ်တယ်ဆရာခုနကတော့ scale ရတယ်လည်းမကျနေပါဘူးကိုယ်တိုင် aggregate လည်းလောက်ရမယ်အဲပြီးတော့ကိုယ့်ရဲ့ skill ကိုလည်း upgrade လုပ်ရသူကိုယ့်ရဲ့ qualification ကိုလည်း upgrade လုပ်ဖို့ဒိုးပါတယ်အဲ့တော့ qualification ကို upgrade မလုပ်ခင်မှာတော့ဒီ qualification နဲ့ပတ်သက်တဲ့ sorry certification နဲ့ပတ်သက်တဲ့ဟာတွေကိုတေချာတိအောင်လုပ်ပြီးတော့မှပဲ certification တွေကို upgrade လုပ်ကြပါဘူးเนาะဘာလို့ဆိုတော့အခုအချိန်မှာတော့ certification တွေရဲ့တမန်အဲကျွန်တော်ဟို sorry certification တွေတန်ကြီးကတော့နည်းနည်းလေးမြင့်နေတော့ဟို risk လည်းများတယ်ပေါ့เนาะအဲ့တော့ဆက်နောက်ဆုံးနေနေပေါ့နော်ကျွန်တော်ရဲ့မေးခွန်းနောက်ဆုံးနေနေပေါ့နော် certification တစ်ခုကိုကျွန်တော်တို့ join တော့မယ်ဟုတ်ပြီကျွန်တော်ဒီ certification ကိုထားပါတော့ဥမာ cyber off ကိုကျွန်တော် join တော့မယ်အဲ့တော့ cyber off ကို join တော့မယ်ចောင်းသားတစ်ယောက်ကိုနောက်ဆုံးအကြံပေးချင်တာ cyber off ထားပါတော့ certification တစ်ခုကျွန်တော်ဥမာပေးလိုက်တယ် cyber off ကို join တော့မယ်ចောင်းသားတစ်ယောက်ကိုနောက်ဆုံးနေနဲ့အကြံပေးချင်တာပေါ့နော်သူ့အနေနဲ့အ join ခင်မှာဘာလုပ်မှာလဲ join ပြီးရင်ဘာလုပ်မှာလဲ join နေတဲ့ကာလမှာဘယ်လိုတွေလုပ်မှာလဲဥမာဆရာအနေနဲ့ဒီ exam ဖြေမဲ့သူတစ်ယောက်ကိုအကြံနောက်ဉာဏ်လေးတစ်ချက်တော့ဟိုဝင်မြပြပါဥမာပေါ့ Hello Hello ဖတ်သွားလားဒီကိန်းလေးဒီကိန်းလေးဒီ Hello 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 ဟုတ်ကြပြောပါဗျာရုစကတက်ရုစကတက်မချပါဘူးပြန်ချပါဘူးမဆရာကြပါအဲ့ဒါဆိုကျွန်တော်စောင့်နေလိုက်မယ်ဆရာဟုတ်ပြီဟုတ်ပြီကနပေါ့စ်ကားနေတာနော်ဟိုကပါပြောင်းတော့လက်အင်းဒီမှာနေမှာဒီမှာနေမှာဆက်ဆက်ကြပါဟုတ်ပြတ်တက်လာခဏလေးနော်ဟုတ်ပြီဆက်စခွင့်ရဆက်စခွင့်ရရှိနေတယ်ဆက်စခွင့်ရရှိနေတယ်แค่แค่รอมีอยู่เนาะโอเคอีนี่ error ตัดซုံးมั้ยเอ๊ะกระไรเปียวนะกระไรเปียวนะเนี่ยโอเคโหไลฟ์โพสต์ขนาดชิมั้ยล่ะเอ่อจนอะคูคาบาฟูโตขนาดเปียวนะเลยพอสรุปไม่เอาสิอ่ะโอเคဟုတ်ပြီခဏလေးခဏလေးအဲ့ဒါဆိုဒီကိုကော့ချ်တယ်မရလားဟုတ်ပြီဆရာဟုတ်ပြီထူရထူရဟိုကပြန်ဖွင့်လိုက်ဟဲ့ဟဲ့ဟဲ့ဘာဖွင့်လဲ
Hello? Hello, sir. Hello, sir. Okay. Hotel, guna line ni cakap, no? Oh, okay, sir. Okay, okay. Ya, biar biar salah ya. Ya, video ini. Ya, video ini pun apa? Eh, oh, eh, sorry. Sin, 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 video. Sin, video. Okay. Kenapa ini, sir? Okay, ya, eh. อ่ะมานี่แหละดิซินดูเดี๋ยวเอาพี่เสียคุณน่ะเสียเสร็จเอร์เรอร์ทั้งหมดป่ะโอเคเอาไปเสียเสร็จคุณน่ะบลูสกรีนอ่ะตัดไปแล้วเปลี่ยนไปทับเนาะทีเนี้ยเอร์เรอร์ตลอดเนี่ยตุยอ่ะดิဆိုတော့โอเคคุณเสียตัวอ่ะไปที่ Java เนี่ยเดี๋ยวเราเปลี่ยนสกาเปลี่ยนคนอ๋อครับเนาะอ๋อครับเนาะโหเราที่ exam ဖြေမဲ့จองตาတယောက်တွဲဆရာနေတယ်အကျဉ်းချံပေးချင်တာဟိုမှာဟိုကျွန်တော်တို့ exam ဖြေမဲ့လို့ဆုံးဖြတ်ထားပြီဆိုရင်ရောဘာတွေလုပ်တင်လဲဥမာဟိုခုနလိုမျိုးတချို့ဆိုလဲဆရာလဲကြုံတွေ့မှာဗောနော်ဥမာ exam ဖြေမဲ့ငါဒီလကုန်ဖြေမဲ့လကုန်ရောက်တော့ငါနောက်တစ်လဖြေမဲ့နောက်တစ်လရောက်တော့နောက်တစ်လဖြေမဲ့အဲ့လိုမျိုးတွေလည်းရှိတယ်အဲ့လိုရှိရင်ကိုလေးနဲ့လို့ဟိုဒီ target တစ်ခုတက်မှတ်စီတက်မှတ်ဖို့ရဲ့ပြီးတော့နောက်တစ်ခုကဟို exam ဖြည့်ပြီးရင်ရောကိုဘာဆက်လုပ်ရမလဲတချို့ဆိုတည်ရလေငါဒီ exam ဖြည့်ပြီးွားဆို3 4 5လလောက်ကဘာသာမှမကင်တော့အဲအဲ့လိုမျိုးလေးဖြည့်တဲ့အတွက်ဆရာအနေနဲ့ဟိုမှာသူတို့အတွက်ဆက်လေ့လာမယ့်ဟာတွေပေါ့နော်အဲ option လေးတွေကိုဆရာအနေနဲ့ share လုပ်ပေးပါဦးโอเคဟုတ် so အဓိကတော့ဆရာ exam ဖြည့်ရမယ့် exam ရှိဆရာ notes လေးရေးထားတာအော်အဲ set up ပြန်ပေးသွားနော်အဲဆိုနံပါတ်1 check တော့ဆရာကဘာရင်းလို့ရမလဲဆိုရှင် take 30 days ဆိုတော့အနည်းဆုံးဆရာတို့ကရက်30ဆရာတို့ကပြင်ဆင်ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာဆိုတော့အကယ်လို့ပေါ့နော်ကိုကအဆင်ပြေတယ်ဆိုလို့ရှိရင်တော့ဒါရက်30ထက်ဒါ more or less ပေါ့နော်တိုးလို့လည်းရတယ် short လို့လည်းရတယ်ဒါပေမဲ့ရက်30ကတော့ဒါအများဆုံးနေနဲ့ဆရာတို့ကပေးထားတယ်နော်ဆိုတော့နံပါတ်1ချိန်နေဆရာတို့ကတရက်ကိုဆရာတို့က2နာရီ2 days sorry 2 hour ပဲ2 hours per a day တရက်2နာရီဆရာတို့ကစာလုံးပြည့်ရမှာဖြစ်ပါတယ်ဆိုတော့ဒီပဲဖြစ်ဖြစ်ညာပဲဖြစ်ဖြစ်စာလုံးပြရမယ်ဆိုတော့နံပါတ်3ချက်ပါเนาะဆိုတော့ read notes from your classroom ဆရာဒါစာသင်တာမဟုတ်ဘူးเนาะဒါဆရာဒါလေးကိုညီအောင်ပြောပြပေးနေပါဆိုတော့အဓိကတော့ဆရာကဒီ self classroom မှာသင်နေခဲ့တဲ့သင်ကြားခဲ့တဲ့ notes တွေပြန်ပြီးပြန်ဖတ်အောင်ပါဆိုတော့နံပါတ်4ချက်ကဆရာကဒီ advice so advice fromadvice that is an experience no is an experience from so တော့ဘသူစီရလဲဆိုလို့ရှင် maybe ဟိုလိုမျိုးဆရာစီရလဲဖြစ်နိုင်တယ်လို့ဖြည့်ပြီးတဲ့ဒီចောင်းသားတွေစီရနေလဲဒါအကျဉ်းပြန်တောင်းလို့လည်းရတယ်ပေါ့เนาะဆိုတော့နံပါတ်5အချက်ကဆရာတို့က exam က exam center မှာအခုကဒီအခုကျွန်တော်ဒီ breaking news ရ exam center မှာသွားပြည့်စံမလို့တော့ online နေဖြည့်လို့ကိုonline နေပြီးတော့ဒါနည်းနည်းလေးအဲ့ဒါလေးဆရာပြပြချင်ပါတယ် online နေပြီးတော့ PR ဆန်းနေပြီးတော့တို့က blue screen တွေရတယ်ဆိုလို့ရှိရင် online နေပြီးတော့တွေ့ရတယ်ဆိုတော့ဒီ link လေးကိုဆရာဒီ post လေးရအောင်ပါဆရာအကုန်ဆရာ share ပေးမယ်အဓိကတော့ဒီအချက်သုံးချက်ကိုတို့ကလုပ်ပေးရတယ်နော်ဆိုတော့နံပါတ်1ချက်ကကျတော့ကိုယ် set web camera တွေ mic တွေပါတယ်ညာသူစစ်ဆေးတယ်နံပါတ်2ချက်ကတော့ schedule ပေါ့နော်ဒါပြောမယ်အဲ့ဒါဆိုဒီဘယ်နေ့ဖြစ်မှာလဲဘာညာသူငွေပေးမယ်နေလဲပါတယ်ငွေပေးမယ်တခုလို့ရှိရင်ပေါ့နော်သူ credit card ရေးသိ Cisco ပေးရင်ဒီနောက်တဲ့တစ်ခုရေမနော်ဆရာ visa card ပါလားပါလို့ဆရာလေးပြောလို့လို့မရနော်ဒီဟာနဲ့သူတက်ခံတယ်ဆိုတော့နံပါတ်3ချက်ကတော့ sign in လို့ပြောဖြည့်လို့ရပါတယ်နော်ဆိုတော့အဲ့လိုရှိရင်ဒီမှာဆရာဒီ view ကပေးထားတဲ့ဒီ software လေးက on view ဆိုတဲ့ software ရှိပါတယ်ညာလားမသိဘူးညာဆရာဆိုတော့ software လေးဖွင့်ပြီးတော့ဆရာတကယ် exam center မှာဖြည့်ရတဲ့အတိုင်းပဲဆရာမင်းညာသွားစံတာတော်တော်လေးတူတယ် exam center မှာဖြည့်ရတဲ့အတိုင်းပဲဆိုတော့ဒီမှာဆိုလို့ရှိရင်အဲ့ဒီ software ကိုပို့နိုင်ပြီဆိုတာနဲ့ဒီမှာဆိုလို့ရှိရင်ကုတ်ပါမယ်ကိုယ့်ရဲ့ဖုန်းနံပါတ်ပါเนาะဆိုတော့အဲ့ဒီကုတ်ကကျတော့ဘယ်လိုမျိုးလုပ်ရလဲဆိုလို့ရှိရင်ဒီ test my system နှိပ်ပြီးတော့အဲ့ဒီကုတ်ကိုကတောင်းလို့ရတယ်ကိုတကယ်ဖြေမဲ့လူလားဒါမှမဟုတ်ဘူးလို့ရှိရင် try ရကြည့်မယ်လူလားပေါ့เนาะဆိုတော့ဒီမှာဆိုလို့ရှိရင်ဒီ video link အားကိုကြည့်လို့ရပါတယ်ဆိုတော့ဒီမှာဆိုလို့ရှိရင် okay ဆရာ video ကို voice to offload ထားမယ်ဒီမှာဆိုလို့ရှိရင်တွေ့ရတဲ့အတိုင်းပဲသူ့ရဲ့ဒီကိုယ့်ရဲ့ပုံနေစကန်လုပ်ရတယ်ပြီးလို့ရှိရင်ကိုဖြေမဲ့အခက်ပတ်ပတ်တယ်ပေါ့နော်ပတ်ပတ်တယ်ကိုသူကနေပြီးတော့ဒီရိုက်ပြရတယ်ပြီးလို့ရှိရင်ကိုရဲ့ driving license ပဲဖြစ်ဖြစ်နော်ကိုဒီ passport ဖြစ်ဖြစ်ရိုက်ပြရတယ်အခန်းရဲ့အရှိန်အဟောင်းတောင်းမြောက်ကိုရိုက်ပြရတယ်
ပြည်ပြည်ဆိုလို့ရှိလို့ရှိရဲဒါကိုဖြည့်လို့ရတယ်ပေါ့နော်ဆိုတော့ exam rules တွေလည်းရှိတယ်ဒါ online နဲ့ဖြည့်တော့လေအိမ်မှာပဲထိုင်ထိုင်ဖြည့်လို့ရတယ်ဟုတ်ကဲ့internet line ကောင်းလို့လိုတော့ပေါ့နော်ဆရာ line ရတော့ကောင်းမှာ line ပြတ်သွားလို့မရသူက line တစ်ခုပြတ်သွားတာပြလို့ရှိရင်သူကထသွားရတယ်အဲ့လိုမျိုးဆိုလို့ရှိလို့ရှိရဲဒီကောင်ကအဲ cheat လုပ်တယ်ဆိုပြီးတော့ဒီ exam သူကဆက်ဖြည့်မပေးတော့နော်အတန်ချိလိချိလိဖြစ်နေတယ်နော်တန်ကောင်းလားနင်းနေနင်းနေရတယ်ဆရာဆက်ပြောလို့ရတယ်ဆရာโอเคကြားလာမလို့ရတယ်ဆရာโอเคဟိုချိလိချိလိဆရာပြောလို့ရှိရင်ချိလိချိလိဖြစ်နေမဖြစ်ဘူးလားမဖြစ်ဘူးဆရာအော်ဟိုအားထဲမှာမဖြစ်ဘူးเนาะโอเคလိုက်တာမိုင်းနေနေကန်ဟုတ်တိတ်မဖြစ်တော့ဟုတ်တယ်ခုနနည်းနည်းဖြစ်တယ်အခုမဖြစ်တော့ရပြီဆရာโอเคဆိုတော့ဒါ online အနေနဲ့ဖြည့်လို့ရပါတယ်ဆိုတော့ကြောင်းဆရာformation ပေးတာဖြစ်ပါတယ်ဆိုတော့ link ပြီးတော့ဆရာပြလို့ရှိရင်ဆရာ share ပေးမှာဖြစ်ပါတယ်เนาะဟုတ်ကဲ့ဟုတ်ကဲ့ so အကဲလို့ summary ဖြစ်လို့ပြလို့ရှိရင်ဘာတွေ set မလေးလားမလဲဆိုချင်တော့ကိုယ့်ရဲ့ဒီဟိုကိုယ့်အရှိရအစီအနေရကိုပေးမယ်တော့မဟုတ်ကိုယ့်ရဲ့ set ရပေးမယ်ပေါ့เนาะဆရာရညွှန်ပြထားတဲ့အတိုင်းကိုယ်ကလေ့လာတော့တယ်မှာလေလို့အဓိကအဲ့ပြဿနာပေါ့เนาะဟိုတချို့ဆိုလဲတဘာသာဖြည့်ဘူးဟိုင်းနောက်တဘာသာကို x ဘာဖြည့်ကန်ဒီမှာကျုံယုံပြီးဖြည့်ကြပါဘောနော်အဲ့ဒါဆိုကျွန်တော်တို့ကိုယ်တိုင်လည်းလိုပဲတကူဆိုတော့ x ဘာဖြည့်တော့မှာပဲပြည့်ပြီးဖြည့်တာဘောနော်အဲ့တော့ဘာဖြည့်လဲဆိုတော့ကျွန်တော်တို့က learning over ဘာလဲဆိုရေးလာမှုကပြတ်တော့ပြတ်သွားဘောနော်အလယ်မှာဥမာဘာကြီးတူဘာလဲကိုကဒီမှာ n လေးလာခဲ့ mb လေးလာခဲ့တဲ့ကာလာချားထဲမှာဟိုစာမဖတ်ဖြစ်ဘူးတော့ကိုကကိုကိုကို certified တယောက်လို့ခံစားပြီးတော့နည်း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 ဘဝင်မြင့်နိုင်ပါ යි ဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကအဲ့ဒါအဲ့ဒါတော့ဒီဟိုလူတိုင်းမှာဟိုကျွန်တော်ယောက်ျားလေးတိုင်းဖြစ်တာတော့ပြင်းတာပေါ့ဗျာဆရာအပြင်းတယ်ဩအေးစေးပါငါပတ်စံဆုလိုက်မယ်ပတ်စံဆုမယ်ပတ်စံဆုမယ်နဲ့တုံးနှစ်ကပြည့်ရပါတယ်ပေါ့အဲ့တော့ကျွန်တော်နေနဲ့အကြံပေးချင်တာအဲ့လိုမျိုးအမားမျိုးတွေထပ်ပြီးတော့မလုပ်ဖဲနဲ့ပြီးတော့ကို upgrade လုပ်ပါတော့အခုဆိုရင်ကျွန်တော်တို့ဟို chapter အစ် sorry ဒီခေါင်းစဉ်တစ်တစ်ဟိုတိုက်တဲ့အစ်တစ်တွေအများကြီးထက်ထွက်လာပြီးပြီးလို့ရှိရင်ဟိုရွေးချယ်ကြလမ်းကြောင်းတွေလည်းပို့ပြီးတော့များလာပြီးတော့ကိုကြိုက်ရလမ်းကြောင်းရွေးပြီးတော့မြန်လို့ပေါ့နော်အခုကြော်တက်မဲ့လူတွေလည်းအများကြီးရှိနေပြီပေါ့နော်အဲ့တော့ဆရာအနေနဲ့ဒီ certification အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့နောက်ဆုံးအနေနဲ့ဆရာအနေနဲ့ဘာဖြည့်ဆွတ်ပြီးဆွေးနွေးခြင်းလဲဆရာဟုတ်ကဲ့certification ဆိုတာကတာကိုချက်တဲ့ချိန်ကိုစစ်ပြဲချိန်ကိုဖြည့်လို့ရတယ်ဆိုတော့အဓိကတော့နံပါတ်၁ချက်ကိုဘာကြောင့်ဖြည့်ရလဲဆိုတော့အခုကတော့ပြန်ပြီပေါ့နော်လိုအပ်မှာပဲဖြည့်ပါလို့ဆရာအချက်ဆရာပြောခြင်းနဲ့တကယ်လို့ဖြည့်ပြီးလို့ရှိလို့ရှိရင်လည်းကိုယ့်ရဲ့ certification နဲ့တကယ်အပြစ်မှာနှုတ်ဆားပါ Okay okay experience you ပါခုနဆရာပြခဲ့တဲ့အဲ့ဒီ salary 6,000 ဆိုတာ experience မပါမဲ့နည်းရ Okay ဆိုတော့ကိုကဖြည့်မယ်အဲ့ဒါနဲ့နှုတ်ဆားမယ် experience you ပဲပြီးဒီတက်ကိုမြင်တဲ့ certificate ကိုတက်ဖြည့်ပြီးရင်ဆရာလူငယ်တွေပါချင်ချင်ဆရာဖြစ်တယ်လူငယ်ဆိုဆရာကလည်းလူငယ်တော့ပဲဆိုတော့ဘာကျန်ဆက်ပေးချင်လဲဆိုလို့ရှိရင် certificate တစ်ခုနဲ့တပန်းဆောင်မလုပ်ပါနဲ့လို့တခြားသော bachelor တွေ degree တွေယူပါအခုတော့ဒီနောက်ပိုင်းမှာဆို online နေပြီးတော့ learning လုပ်ပြဖြည့်လို့ရတဲ့ degree တွေ diploma လည်းအများကြီးရှိတယ်ဆိုတော့အဲ့လိုမျိုး easy to learn easy to access လုပ်လို့ရတဲ့ခေတ်ကြီးမှာကိုက time level နဲ့အဲ့ဒါတွေမှာ set ပြီးတော့ going on ပေါ့နော် set လုပ်တင်ပါတယ်လို့ဆိုတော့ခုနကဒါဆရာထုတ်မိတဲ့အတိုင်းပဲဒီ procedure တွေကို copy တစ်ခု set လုပ်သွားမှဆိုလို့ရှိရင် level နဲ့တစ်ခုပြမယ်ခုထဲမှာလည်း background ဒီခုနပြောတဲ့နာမည်တွေပေါ့နော်ကိုပါရေးပြီးရဲ့ဆိုတော့လေပုံမူပြီးတော့များတာမှဖြစ်ပါတယ်လို့ဟုတ်ကဲ့ပေါ့။သုံးချတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဆရာအခုဒီ certificate ကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြည့်ပြည့်စုံစုံဆရာအနေနဲ့ဆွေးနွေးပြီးတော့အရင်ကောက်ပါတယ်ပြီးတော့ဒီ live ကိုကြည့်တဲ့ကျောင်းသားတွေအနေနဲ့ဩဒါဒီ video ကလုံးဝ beginner ဆန်ပါတယ် beginner တွေတော်တော်များ beginner တွေအတွက်ကိုပဲကျွန်တော်ရည်ရွယ်ပြီးတော့ပြောရမှာဖြစ်တဲ့အတွက် beginner တွေအတွက်ဒီဆောင်မွေးဖြည့်မဲ့ချိန်မှာကျွန်တော်တို့ဘာတွေလုပ်တင်လဲပြီးတော့ကိုယ့်ရဲ့ exam အကြောင်းဘာတွေရှိလဲပြီးတော့ top ဟိုအသစ်ထွက်လာတဲ့ training တွေအောင်ဘာတွေရှိလဲဆိုတာကိုကျွန်တော်ဆရာကောင်းကနေပြီးတော့ဒီ US လုံးဆွေးနွေးပေးသွားတာဖြစ်ပါတယ်အဲ့တော့ဒီနောက်ဆုံးပတ်မှာကျွန်တော်ကဘာနဲ့ဆုံးသက်ချင်လဲဆိုတော့ဆရာရဲ့ဒီအဲဒီ network ဒီ locker တွေရောက်လာတဲ့အကြောင်းအရာလေးနဲ့ပဲကျွန်တော်ဆုံးသက်ချင်ပါတယ်ဥပမာဆရာရဲ့ history လေးကိုအချင်းချုပ်လေးပေါ့နော်ဆရာအနေနဲ့ဒီ networking locker တွေကိုဘယ်လိုပုံစံမျိုးနဲ့ရောက်လာလဲပေါ့ဘာယူရချက်မျိုးနဲ့ရောက်လာအဲ့ဒါတွေကတော့အမှန်တမ်းပြောရင်ကျွန်တော်ကအဲ့ဒါမျိုးတွေစိတ်ဝင်စားတယ်ပြောဥပမာဒီဆရာတယောက်ကဒီ locker တွေကိုဘာလို့ရောက်လာလဲဆိုတော့ inspiration တစ်ခုခုရတယ်လို့ကျွန်တော်ခံစားအဲ့တော့ဆရာအနေနဲ့အဲ့ဒါလေးကိုတစ်ချက်တော့ညွှန်ပြပေးပါအောင်ဆရာဟုတ်ကဲ့အဓိကတော့ဆရာ7MP တော့နော် 7MP တော့ဆရာအမှတ်ကအရင်နေတယ်ဟုတ်ကဲ့အမှတ်မိတာ300ကျော်ကျော်ပဲဆိုတော့ဒီအမှတ်နဲ့လည်းဘယ် University မှာဆက် join လုပ်ရအောင်
ဆရာအခုဂျီလီဂျီလီဖြစ်နေဆရာဟက်ဖုန်းတော့ပါဟုတ်တယ်ဒီတံပေးရဝင်လားဆရာဘက်ကဝင်နေဆရာဒီဘက်တန်ကြည့်လားကျွန်တော်ဘက်ကကြည့်ရဆရာဆရာဘက်ကဒီမှာအဆောက်အအုံနဲ့ပြောနေရပဲဘာမှမဖြစ်ဘူးအခုမှဖြစ်တယ်ဟုတ်လားအခုမှဖြစ်တာဟုတ်တယ်ကျွန်တော်ဘက်ကျွန်တော်အတန်ကြည်လားကြည်လားဟုတ်တယ်ကျွန်တော်ဘက်ကမဖြစ်ဘူးပြီးတော့ live မှာအတန်ပိတ်ထားတယ်ပြီးတော့ဆရာဒီလိုလုပ်ပါလေ mic ကိုလေးနည်းနည်းဟိုပြင်လေးပါလေတစ်ချက်တော့ပြသဆရာ mic ကဒီလေလေ mic ပြင်လေးပါမရှိလေလေ mic ဝါလာဆိုတာမဟုတ်ဘေးလေ mic ဆိုတော့ဒီဝါထဲမှာပါတယ်တစ်ခါတည်းပါတယ်ဟောဘောဤ earphone ရှိလားမသိချာဆရာမ headphone ပဲရှိတယ်ဒီလိုမျိုးပြောနေလားဟောကြားပါလေဆရာဟိုတိတ်ပြီးတော့အစိုးရရတော့မဟုတ်ဘူးပြောလို့ရရဆရာကြားလားဟိုချလိချလိကြားလားဟိုအရင်တော့မစိုးဆရာရတယ် okay ဆိုတော့ဆရာအမှတ်ကအရင်နေရပေါ့နော်ဒီလိုဆရာတငယ်ချင်းနဲ့တူတူပေါ့နော်ဆရာ KMD မှာအရင်ဆုံးဆရာဆက်ဆက်တိုက်ခဲ့တယ် F4 F5 ပေါ့အဲ့ဒီကိကโอเคจ้ะลงแก่เป็นคุณเนี่ยแหละสมมุติว่า2015 ဟုတ်တယ်ဟို15တော့မဟုတ် 2014 ဟုတ်တယ်ဝင်ချင်ပေါ့เนาะဆိုတော့အမှ F4 FI set ခဲ့တယ်ဆိုတော့ဒါပေမဲ့အဲ့ဒီကနေပြောဆရာ IMCS ဘက်ကိုပေါ့เนาะ service plus ပေါ့โอเคโอเคဆိုတော့ service plus ကိုသွားတယ် service plus သွားပြီးတော့မှပြီးတာလည်းဆရာ CC နဲ့ set ပြီး join တယ်အဲ့ဒီမှာဆရာအောင်သူနဲ့ဆရာစတွေ့ခဲ့တယ်เนาะဆရာအောင်သူတော်တော်များများနဲ့ဟိုအဲ့ဒီအချိန်အဲ့ကနာဆရာဘူးဆိုတာတော်တော်များဒါသိကြတယ်နော်ဆိုတော့အခုလည်းဆရာအခုဆက်ပြီးတော့စာတင်နေတော့မယ်ဆိုတော့ပြောရမယ်ဆိုဆရာအောင်သူနဲ့တွေ့တယ်ဆရာအောင်သူဆရာအောင်သူအရင်သဘောကျတယ်သူစာတင်ပေးတဲ့ပုံစံလေးတွေရောသူတို့ရှိဆရာလိုမျိုးပေါ့နော်စာတင်ချင်တယ်အဲ့ရနေစာဘုကလည်းစာပါအော်အဲ့တော့ဆရာအနေနဲ့ကျွန်တော်အဲ့ဒီ L4 L5 တွေ join နေ join ပြီးတော့မှ CCN တွေစကြတော့ဆရာကတော့ဟိုဒီစပြီးတော့ join နေရဒီ ID logger တွေကိုစပြီးတော့ရောက်လာပေါ့ set in ပြီးတဲ့ရဟုတ်တယ်ဟုတ်တယ်ဆိုတော့အဓိကစတင်ချင်တာပေါ့နော်အဲ့ဆရာရေရေချာချာဒီပညာလေးလာမယ်ပြီးလို့ရှိရင်ပြန် share ပေးချင်တယ်ဆိုတော့အဲ့ရေချာနဲ့ဆရာရောက်လာတယ်ဟုတ်တယ်ဆရာဒီကျောင်းလာလေတည်ရတယ်ပြီးတော့ဆရာဒီကောင်းစင်နဲ့ပတ်သက်ပြီးတော့ပြည့်စုံစုံနဲ့ဆွေးနွေးပြီးသွားတယ်။အဲ့တော့ဆရာဟိုဒီကျွန်တော် 2020မှာပါဝင်ပေးရတဲ့ဆရာကိုကျေးဇူးတင်ပါတယ်ပေါ့နော်။အဲ့တော့ကျွန်တော်ဒီနောက်ဆုံးပေးနေကျွန်တော်တို့ဒီ2020မှာကျွန်တော်တို့အထူးခံရတဲ့အကြောင်းလေးနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောချင်ပါတယ်။ကျွန်တော်ဒီ2020မှာ COVID-19 pandemic ကာလမှာပေါ့နော်။ကျွန်တော်တို့ဒီပြင်းဟုတ်လုပ်နေတဲ့အချိန်မှာအဲဒီကျွန်တော်ဒီပညာရှင်ကိုမောင်းနှားရတဲ့အတွက်ကျွန်တော်တို့ဒီပူးတူတာရည်ကြည်တဲ့ချက်ရဲပြီးလို့ရှိရင်ဒီ COVID-19 တူကကျွန်တော်တို့အလုံးဝေးအထက်ဝင်လူတန်းနိုင်ရန်အတွက်ဆိုပြီးတော့ user နဲ့ community ကိုလောက်တာပေါ့နော်အခုကျွန်တော်ဒီ page မှာတင်ပေးထားတဲ့ဒီ vanity agent တွေကနေတစ်နေကျွန်တော်တို့ဒီ account ကိုဝေလွှဲလို့ရပါတယ်ပြီးတော့ဒီကျွန်တော်ဒီ staff 2020ပြီးသွားတဲ့နေ့ကစပြီးတော့ကျွန်တော်အလူငွေကောက်ခံတာကိုရက်ဆိုင်သွားမှာဖြစ်ပြီးတော့ကျွန်တော်တို့ page ကနေတစ်နေကျွန်တော်တို့အလူငွေကိုဟိုထုတ်ပြန်ပေးသွားမှာဖြစ်ပါတယ်ပေါ့ကျွန်တော်တို့ဒီညနေတခါမှတော့ဒီအလူငွေနဲ့ပတ်သက်ပြီးတော့တခါမှတော့လုတ်တဲ့ဟာမရှိဘူးပေါ့เนาะအခုဟာမှပဲကျွန်တော်ဘယ်ပေါင်းဆုံးလုတ်တာဖြစ်တဲ့အတွက်အဲကျွန်တော်တို့အမားရိုးများရှိရင်လည်းတောင်းနားလည်ပေးကြပါပြီးလို့ရှိရင်ငွေကြေးနဲ့ဆိုင်ရာလည်းဟိုရှုပ်ရှင်းမရှိအောင်တော့ကျွန်တော်စူးစမ်းပြီးတော့လုပ်နေပါတယ်เนาะဟိုဆရာအနေနဲ့ရောဒီကနေ့ဒီ program နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးမြင်ပါတလဲပြီးတော့အမြင်လေးကိုလည်းပြောပြပါဦးโอเคဟုတ်ဒီ program လုပ်နေတယ်ဆရာထုတ်လည်းကျေးဇူးများတင်ပါတယ်အခုလိုမျိုးလုပ်ပေးတဲ့အခါမှာကျတော့အခုဒီပြောပြရတဲ့ဆရာတွေရောလူရှိရဲ့နားထောင်နေရတော့ဒီကျောင်းသားတွေပေါ့နော်သူတို့အတွက်လည်းနှုတ်နှစ်ပတ်စလုံးလည်းဒါတော်တော်လေးအဆင်ပြေတယ်ဆိုတော့အခုလိုမျိုး program နဲ့ဆက်သက်ပြီးရှိစီတင်ပါတယ်လို့ကျောင်းတော်တော်လေးကောင်းပါတယ်ဒီ program လေးရခဲ့ဟုတ်ကဲ့ဟိုဒီဆရာတွေရောဒီပါဝင်ပေးတဲ့ဆရာတွေရောဒီနောက်ကြည့်ပေးကြတဲ့ဒီကြတဲ့ဒီကျောင်းသားတွေရောဒီ working professional တွေရောအားလုံးတော့ကျွန်တော်ဒီခုပြတဲ့ရေခန့်ကျင်တာကတော့ကျွန်တော်တို့ဒီ program ကိုစလုပ်ဖို့နဲ့ကျွန်တော်စမဲ့ date နဲ့ကျွန်တော်တို့ season နဲ့ date နဲ့ကြားထဲမှာကျွန်တော်မှကြားထဲမှာအရက်ပဲအချိန်ရပါတယ်အဲ့တော့ဒီကြားထဲမှာကျွန်တော်အနေနဲ့အကုန်လုံးပြီးတော့ဟို lockdown ချလာတဲ့ color ဖြစ်တဲ့အတွက်ဒီ live နဲ့ပတ်သက်ပြီးတော့လိုအပ်တဲ့ PC တွေကိုကျွန်တော်အနေနဲ့အမဝယ်ထားနိုင်ဘူးပေါ့နော်ပြီးတော့လိုအပ်တဲ့ PC လည်းကျွန်တော်တို့မရှာထားနိုင်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့နေကျွန်တော်ရှိရဲကျွန်တော်တို့ဒီ live stream လုပ်ဖို့အတွက်လိုအပ်တဲ့ရှိတာလေးနဲ့ကျွန်တော်တို့အစီအပြေဆုံးဖြစ်အောင်တော့လုပ်တဲ့အတွက်
ခုနလိုမျိုး live live မှာပြတ်သွား progress ပြတ်သွားတဲ့ error မျိုးတွေပြီးလို့ရှိရင်အတန်ဖြစ်တဲ့ error မျိုးတွေပြီးလို့ရှိရင်ရုပ်မကြည့်တဲ့ error မျိုးတွေအဲ့လိုမျိုးရှိပြီးတဲ့ဟာဦးကျွန်တော်တို့နားလည်ပေးကြပါအဲကျွန်တော်နောက်လုပ်တဲ့ program တွေမှာတော့ဒီထက်ပိုကောင်းအောင်ပြီးတော့ဒီထက်ပိုပြီးတော့ facility ဆောင်အောင်ဆရာတွေနဲ့လည်းအပြင်မှာလုပ်နိုင်အောင်ကျွန်တော်ကြိုးစားပါမယ်အဲ့ဒါလေးကိုနောက်ဆုံးအနေနဲ့ပြောချင်ပါလေအဲ့တော့ဆရာအနေနဲ့ဒီနေ့ဆွေးနွေးပေးတဲ့အတွက်ကျွန်တော်ကျေးဇူးတင်ပါတယ်အဲ့တော့ဆရာကျွန်တော်ဒီနေ့ live ကိုဒီမှာပဲကျွန်တော်တို့နှုတ်ဆက်လိုက်မယ်เนาะဆရာโอเคว่าอารมณ์เนี่ยเจสซี่เนี่ยทําได้นะโอเคโอเคครับโอเคครับเจสซี่ครับ